တရားကိုနာယူကြည်ညိုပူဇော်နိုင်ကြပါပြီ။ဘာတရားလဲ။လူပိသသူတဲ့ပြန်ပြောပါ။လူပိသသူပါခင်ဗျာ။လောကမှာပြည့်စည်ရလူ3မျိုးတဲ့။လူဘယ်နှမျိုးလဲ။3မျိုးပါခင်ဗျာ။တချို့ပုဂ္ဂိုလ်ကလောကမှာလူနေကြတယ်။လောကကြီးထဲမှာဘာဖြစ်နေကြ။လူနေကြပါခင်ဗျာ။ဆိုတော့ဒီတရားနာပြီးတော့နာကတရားနာပြီးတော့ညာကကိုယ်ခန္ဓာကိုဆိုင်လိုက်ကိုယ်ဘဝကိုပြန်တွေးလိုက်ကိုယ်သမိုင်းကိုပြန်ကြည့်လိုက်ငါဟာဘလို့လူစားတဲ့မှာစရင်ပါနေလဲဆိုတာသိသိရသူတော်ဘာကိုကြည့်ရမှာလားကိုယ်ကိုကြည့်ရမှာလားကိုယ်ကြည့်ရမှာဗျာဒါကြောင့်ဘလို့နံပါတ်1လောကကြီးထဲမှာတချို့ပုဂ္ဂိုလ်တွေကလူနေကြတယ်ဘာဖြစ်နေကြလူနေကြပါလားနံပါတ်နဲ့တချို့ပုဂ္ဂိုလ်တွေကပြိတ္တရေလုပြီးတော့နေကြတယ်ဘယ်လိုနေကြလဲလုပြီးတော့နေကြတယ်လာနဲ့ချောင်းငင်ရဲ့ဟိုဘက်မှာဝိဇ္ဇာနှလုံးပေါက်ပါတယ်တချို့ပုဂ္ဂိုလ်တွေကလုနေတယ်တချို့ပုဂ္ဂိုလ်တွေကလုနေတယ်နောက်နံပါတ်3တချို့ပုဂ္ဂိုလ်တွေကလုပြီးသားတယ်ပြောစမ်းပါပြီးသားတယ်လုပြီးသားပါဘူးလူဘယ်နှမျိုးလဲ။လူရာရဲ့လူရာရဲ့လူပိသရာရဲ့ပြန်ပြောစမ်းပါ။လူရာရဲ့လူရာရဲ့လူပိသရာရဲ့နံပါတ်၁လူရဲဆိုတာဘာကောလူရာလဲဆိုတော့မကောင်းဖို့ဒုစရိုက်ခွေဖို့ပြင်နေအချိန်နဲ့တည်းညီလူပြီးတော့လောက်ကင်ဆောင်ရဲ့ပြုံးစုံစိတ်ခုနေတာနံပါတ်လူနေတယ်ဆိုတာဘာကိုပြောတာလဲဆိုတော့ပြင်းနေလောဘတွေနဲ့လူလို့ဒေါသတွေနဲ့လူလို့မောဟတွေနဲ့လူပြီးတော့ငါးပြအာယုံကာမဂုဏ်ကိလေသာခိုင်းတဲ့မြတ်တလားခိုင်းတဲ့မြတ်အဲ့ဒီတန်ត្រာကိလေသာတွေမှာဝဲပြီးတော့လူနေကြတာဘုရားကိုမိတ်တရားကိုမိတ်သံဃာကိုမိတ်ကိုတော်မြုပ်ကိုမိတ်နေတဲ့ပုဂ္ဂိုလ်တွေကပြင်းနေရင်ကိလေသာနဲ့လူနေတာယောဘာနဲ့လူနေတာကိလေသာနဲ့လူနေတာနောက်နံပါတ်3ပုဂ္ဂိုလ်တွေကပြင်းနေရင်လူပိသသူတဲ့ဖယားကိုလည်းမမိပါဘူးတဲ့တရားကိုလည်းမမိပါဘူးတဲ့သံဃာကိုလည်းမမိပါဘူးတဲ့ယရနာ3ပါးကိုဝဲလို့ဖယားသာသနာမှာစွန့်တင်ခြင်းကြောင့်စေပြည်စီလေးပါနိုင်တဲ့ဘက်ကတောင်းဝန်နေထမ်းပြီးတော့ကိုဇီဝကိုရှာရင်းတဲ့သာသနာပြုတဲ့ပုဂ္ဂိုလ်တွေရှိပါမရှိဘူးလားရှိပါခင်ဗျာဒါနဲ့ဝဏ္ဏမိသားစုအိမ်ရဆိုတာကိုစည်းဝါကိုရှာတာမဟုတ်လားဟုတ်ပါဘူးဇာဝနေစည်းဝါရေးជីវရေးဆိုတာပြည့်စည်ရေလူတုတည့်ရဲ့လုံးမှာလိုလားမလိုဘူးလားဟုတ်ပါဘူးဗျာစည်းဝါရေးမရှိလို့ဖြစ်ပါမလားဟုတ်ပါဘူးလူမယင်မရှိလို့ကောင်ဖြစ်ပါမလားဖြစ်ပါဘူးကျန်းမာရေးမကောင်းလို့ကောင်ပြည့်စည်ရေဖြစ်ပါမလားဟုတ်ပါဘူးစည်းဝါရေးလုံရင်းနဲ့သာသနာပြုလူမယင်လိုက်စားရင်လည်းသာသနာပြုကျန်းမာရေးလိုက်စားရင်လည်းသာသနာပြုဒီကနေ့စွဲလေးလောင်းခဲ့တာ26ချိန်တော့ရှိခဲ့ပြီလေအဲ့ဒါလေးတည်းရေတခြားလားသာသနာပြုခဲ့ရလားသာသနာပြုခဲ့ရပါဗျာသဘောပေါက်ရဲ့လားလေးတည်းရေဖြီးတာတွေကအတန်တွေတိုးနေတယ်လို့ထင်ရတယ်လေကူကိုတော့သိမကျင်တတ်တော့ဘူးနော်လေးတည်းရေ26ချိန်ကြောင့်စွမ်းလောင်းလာတာလေးတည်းရေတခြားလားသာသနာပြုခဲ့ရလားသာသနာပြုခဲ့ရပါဗျာစောစောကမွေးငါကျွေးထားတယ်မဟုတ်လားတဲ့ရောက်တော့လေကျင်းလေစပလင်လေးများတော့တက်နေတယ်ဗျာတဲ့ဝိညာဉ်ကတက်ကြတယ်ကြားတယ်ကိုတော်ကရှာကြောရှိနေတော့တို့တို့ကအိတ်ချင်နေပြီဟုတ်လားဦးဇင်းတို့ကတော့တနေ့တကပြည့်တဲ့မြားနဲ့မိသားစုများနဲ့ပြန်တွေ့ကျေးဇူးတွေပြန်ဆက်ခွင့်ရကျေးဇူးတွေပြန်ပြုခွင့်ရတော့စိတ်ထဲမှာဝမ်းသာတာမေးစမ်းပါဦးမေဒီမိသားစုများကတော့မြမသင်္ဘောချင်းမိသားစုများကတော့ဝမ်းသာလာဝမ်းနေလားဝမ်းသာပါဗျာဒီအရှင်လုံးနဲ့တနေ့တခါပြန်လဲဆုံရတာဝမ်းသာလာဝမ်းနေလားဝမ်းသာပါဗျာစိတ်သေးကပါဖို့ပါရဲ့ပါပါဗျာဘာသည်ဖြစ်စေမမာသည်ဖြစ်စေပြိနေရေလောကမှာလူကဘယ်နှမျိုးရှိတယ်၃မျိုးပါဗျာလူရာရဲ့လူရာရဲ့လူပိသရာရဲ့အဲ့ဒါဆိုတော့ပြင်းနေရင်ဣတိယကိုနာရင်လေဩငါကလူနေတဲ့စိရင်ထဲမြန်ပါသွားပြီလားငါကလူနေတဲ့စိရင်ထဲမှာမြန်ဝင်သွားပြီလားငါကလူပိသားတဲ့ပုဂ္ဂိုလ်စိရင်ထဲမှာပါကုန်ပါရဲ့လားလို့ပြင်းနေရင်ဟိုဘက်ကတိုက်ခန့်ကလူကိုလမ်းကြည့်ရမှာလားပုဂ္ဂိုလ်ကြည့်ရမှာလား
ဟောကယုံခန္ဓာကယရှိသူသည်သတ္တပြေယရှိပုဂ္ဂိုလ်ကိုကြည်ရမလားကိုခန္ဓာကိုကြည်ရမလားအရာကပြောတယ်စေတချင်းသမီးတို့တရားနဲ့တကယ်တွေ့ခြင်းနဲ့ဆိုရင်ကိုခန္ဓာကိုမြင်အောင်ကြည့်ပါဟောတရားနဲ့တကယ်တွေ့ခြင်းနဲ့ဆိုရင်ဘုဇုခန္ဓာဘုဇုမြင်အောင်ကြည့်ယထာဘုဒ္ဓဉာဏ်နဲ့ပြောစံပါဉာဏ်လေးယထာဘုဒ္ဓဉာဏ်နဲ့ပြောစံပါဉာဏ်လေးယထာဘုဒ္ဓဉာဏ်ဒါကြောင့်လူတွေသေဒီတရားနိုင်နေငါကလူနေတဲ့ပုဂ္ဂိုလ်တွေထဲမှာပါလာလူနေတဲ့ပုဂ္ဂိုလ်တွေထဲမှာပါလာလူပိသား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 တဲ့ပု
ni ma na u to ku na la ku ta le da me ku to de ya a ku to de ya le bo ma na ti sa na ti ni ka o zwa phwe chan sai phya yue ti da ba me ni ဣတိတသမတောသောကုသိုလ်တရားအကုသိုလ်တရားတွေကိုကောင်းစွာခွဲခြားစိတ်ချ၍သိတတ်တဲ့အတွက်ကြောင့်သောတို့ပုဂ္ဂိုလ်တွေကိုမနှုတ်တော်သည်လူမိသားတဲ့ပုဂ္ဂိုလ်များဖြစ်တော်၏ဟု၍တတဗံမုံချာကိန်းသည်မထိုက်ပါပေတော့တည်းပါပိသတုလူပိသတုတဲ့ပြိဿယေကုသလကုသလေဓမ္မေမနတိဇာနာတိတိမနုသောကုသိုလ်အကုသိုလ်ကိုဘာလို့ရမလဲသိရမယ်ပြောဘာလို့ရမလဲသိရမှာပါဗျာကုသိုလ်ကိုသိတယ်အကုသိုလ်ကိုသိကုသိုလ်ကိုကုသိုလ်ကိုကုသိုလ်မှန်သိမှအကုသိုလ်ကိုအကုသိုလ်မှန်သိမှပြောပါပိသတယ်လူပိသပါဗျာကိုယ်တော်ကိုတပည့်တော်တို့ဘလို့သိရမှာလဲမိမိသူရဝနဝတာအကျိုးရှိတယ်သူရဝနဝတာတို့အကျိုးလည်းမရှိဘူးအပြင်းလည်းရှိတယ်ဆိုရင်ဘာလို့မမဲအာကုသူလို့မှန်ပြောစမ်းဘာလို့မမဲအာကုသူလို့မှန်ပါဗျာကိုယ်တော်လည်းနဝဇံဒုက္ခဝိပါကလက္ခဏာကိုယ်တော်ကိုယ်တော်လို့ဆိုရင်ကောင်းမွန်တရားတွေဟာအနဝဇံအပြင်းကင်းတဲ့ဒုက္ခဝိပါကလက္ခဏာကောင်းကျိုးကိုပေးတယ်အပြည့်ကင်းပြီးတော့ဘာကျိုးကိုပေးတာကောင်းကျိုးပေးပါလားကောင်းကျိုးကိုပေးတာတခြားလားကုသိုလ်လားကုသိုလ်ပါဗျာကုသိုလ်တဲ့အာဂုတလသာဝိဇ္ဇဒုက္ခဝိပါကလက္ခဏာအာဂုတလအာဂုသောလို့ခေါ်တဲ့လူမိုက်တွေလုံကြတဲ့အလုံးဒိသတွေဟာအာဂုသောကိုဘယ်လိုကလုံလူမိုက်တွေလုံကြောအာဂုသောကိုဘယ်လိုတွေလုံလူမိုက်တွေလုံပါဗျာအာဂုတလအာဂုသောလို့ခေါ်တဲ့လူမိုက်တွေလုံနေတဲ့အလုံးတွေဟာသာဝဇ္ဇဒုက္ခဝိပါကလက္ခဏာအပြင်းလဲရှိတယ်ဆိုကြုံလဲပေးတယ်အပြင်းလဲရှိတယ်ဆိုကြုံလဲပေးတယ်အဲ့ဒါဆိုရင်ပြိတ္တယကုသိုလ်လားအကုသိုလ်လားအကုသိုလ်အဲ့ဒါလို့စနေနေ့ကြသိပြီတော့ကုသိုလ်ဆိုတာအပြင်းကင်းတယ်ကောင်းကျိုးပေးတယ်ငါတို့ဆောင်မယ်အကုသိုလ်ဆိုတာအပြင်းရှိတယ်ဆိုကြုံပေးတယ်ငါတို့ရှောင်မယ်သူများကိုတရားမလားကိုယ်ကိုတရားမလားလေလေရင်ချင်းရင်လေးပြောစမ်းဖြေစမ်းမှသူများကိုသိရမှာလားကိုယ်ကိုသိရမှာလားကိုယ်ကိုသိရမှာပါဗျာ။ဒါကြောင့်မလို့ကုသလံကုသလေဓမ္မေမနတိဇာနာတိတိမနောတော်ကုသောအကုသောကိုစနစ်တကျခွဲခြားစိတ်ကြရဲ့သိရင်ပြိသိယပါမိတ္တုလူပိတ္တုတဲ့ဇဗနိုင်ငံမှာပြိသိယပိသစုတစုရှိတယ်ဇဗနိုင်ငံဆိုတာပြိသိယမြန်မာနိုင်ငံလည်းရှိရင်အစင်တန်းနေမမြင်ဘူးလားမြင်ပါတယ်မချမ်းသာဘူးလားလူနေမှုလည်းချမ်းသာတယ်နိုင်ငံလည်းချမ်းသာတယ်တိုးတက်တယ်လူတွေကကောင်းပြင်းတဲ့ရက်စိနာမြန်မာနိုင်ငံနဲ့ဆိုင်ရင်သူတို့ကပို့ပြီးတော့အမြင်ကျေလားမကျေဘူးလားကျေပါတယ်ခင်ဗျာတို့မြန်မာနိုင်ငံကဂျပန်နိုင်ငံကိုအားကျမှုတွေရှိရလားမရှိရဘူးလားရှိရပါတယ်ခင်ဗျာသို့တော်လည်းပဲပြင်းတဲ့လူနေမှုအစဉ်တန်းမလောက်ပြင်းပြင်းမြန်မာပြည်တော်နေပါစေကောင်းတဲ့
အကောင်းဆုံးလို့ဆိုတဲ့ပြည်စီတွေသုံးပြီးတော့နေကြပါစေတဲ့ကိုတို့အကုသုံးမှမသိဘူးဆိုရင်ပြိတ္တရဲ့လူမိသားတဲ့ကိုဖြစ်ပါမလားဖြစ်ပါဘူးခင်ဗျာအဲ့ဒါလေးသိနော်အဲ့ဒါမိသားစုတစုမှာဒုရီသောသားလေးမွေးထားတာသားလေးဘယ်ရောက်တယောက်သေးဘယ်နေရပြောသားလေးဘယ်ရောက်လဲတယောက်သေးပါဗျာဆိုတော့ဂုံတရေရှိအတိုင်းပိုင်းမှာတယောက်တည်းမွေးထားတော့သူ့ကိုပြောတယ်ရက်သေးရွာလေးကပဝန်းကျင်ကဘာတဲ့လဲတူဒီတော့သားတယ်ဘာသားလဲတူဒီတော့သားပါဗျာဂုံတရေရှိလို့ပိုက်ဆံရှိလို့တဏှာရှိလို့တယောက်တည်းမွေးထားတော့ဘယ်လိုပြောလဲတူဒီတော့သားတူဒီတော့သားတဲ့ဂုံတရေမရှိပတ်ဆံတဏှာမရှိစင်ရဲ့မွေးချတဲ့မိသားစုတွေကပြင်းနေအတွေ့အမြင်တယောက်တည်းမွေးထားရင်ဘယ်လိုခေါ်တယ်တကောင်ကျွတ်တယ်လို့ခေါ်လေဟိအောင်ကျွတ်ပါလေခင်ဗျာတို့လည်းပဲမိဘနှဘာကမွေးလာတာတယောက်တည်းဒီဘက်ကလည်းမိဘနှဘာကမွေးလာတာတယောက်တည်းလောကကြီးကခွဲချမ်းဆက်ဆံပြီးတော့ပြင်သရင်ခေါ်လိုက်တာကွဲသွားလားမကွဲသွားဘူးလားကွဲသွားပါလေခင်ဗျာပိုက်ဆံရှိရင်တူရီတော်သားပိုက်ဆံမရှိရင်တကောင်ကျွတ်တယ်ကျင်နာစရာမကောင်းဘူးလားဒါပေမဲ့ပြင်းနေတဲ့တူရီတော်သားပဲဖြစ်ပါစေတကောင်ကျွလို့ပဲခေါ်ပါစေကြက်တလုံးခေါ်ပါစေကုသိုလ်အကုသိုလ်တိမပါမိသမေပြေးသားပါဗျာသဘောပေါက်ရဲ့လားပေါက်ပါဗျာဒါကြောင့်မို့ဒီမှာကလေးတွေမျိုးဆက်တဲ့လူငယ်လေးတွေပါလို့ဒီအကြောင်းလေးဦးစင်းကနည်းနည်းလေးထည့်ပြောပါနော်မိသားစုများပါဗျာအဲ့ဒါတူရီတော်သားလေးမွေးတာကအမေနဲ့မိနဲ့လို့သူကခဏခဏအိမ်မှာယံဖြစ်တယ်ပြိတ္တဘာဖြစ်လဲယံဖြစ်ပါဗျာနင်းနေမရဆိုတာရှာနေတော်အခမ်းအသင့်ယံပြစ်ခဏခဏယံပြစ်တော့အမေရောအမေရောယံပြစ်တိုင်းယံပြစ်တိုင်းဟိုးအိမ်တော်ပြည်မျိုးကြောင့်တောင်လေးမှကက်ကက်ပြီးတော့နားထောင်ရတဲ့ကလေးပါဘယ်နဲ့မင်းနဲ့နေတိုင်းလိုလိုယံပြစ်အမေအိမ်ကအပြင်ကပြန်လာအိမ်ရောက်အမေနဲ့ယံပြစ်တော့တာပဲအမေအပြင်ကပြန်လာအိမ်ရောက်အမေနဲ့ယံပြစ်တော့တာပဲဒါကိုပြည့်တဲ့ရဲ့နေ့စဉ်နေတိုင်းလိုလိုအမြဲတစေကြုံတွေ့နေရတဲ့သားလေးအမေလည်းမကြည့်ရဘူးအဖေလည်းမကြည့်ရဘူးဒီရတဲ့အမေလုံးတဲ့ပုဂ္ဂိုလ်ကသားအဖေမရှိချိန်မှာတားလေးရှိမှညည်းရင်အိမ်မှာတမိန်ချက်ရင်းနဲ့ငါတော့သိကျင်တာပဲနေအဖေကြောင့်တော့ငါတော့ဗာဖြစ်နေသိကျင်တာပဲဘုံမကြီးတွေမညည်းဘူးလားတခါတလေနေအဖေကြောင့်တော့ခိုးကြောင့်ဒီကြောင့်တော့ငါတော့သိကျင်တာပဲငါမသိတာပဲကောင်းပါတယ်မနေကျင်တော့ပါဘူးလို့အမေလို့သူကပြည့်တဲ့ခဏခဏညည်းတော့တနေ့ဘာကြမရှိအဖေမရှိတဲ့ရက်မှာအမေလို့သူအဲ့ဒီတော့မှာတားပြတဲ့ဂျပန်အမျိုးသားတူရီတော်တန်လေးကအိမ်နောက်ဘေးထဲကစပိုးဆောင်ထဲကဓာဆွေးပြီးတော့မလုပ်လိုက်အမေကိုတပ်ပလိုက်ဒေဒေရပြောအမေကိုမလုပ်လိုက်တပ်ပလိုက်ပါဘူးဘဇုကတတ္တမွေးထားတဲ့တားကဘဇုကိုတတ္တဘေဥတတ္တပါမုံလို့တတ္တလားမဟုတ်ဘူးချစ်လို့တတ္တတဲ့ပြောစမ်းပါလို့တတ်တာလေရှင်လို့တတ်တာပါဗျာရှင်ဗျာချင်းရင်တတ်ပါမလားတတ်တယ်အဲ့ဒါနဲ့တင်းတဲ့အမေသေးဘာကြီးလုံးတဲ့သူပြန်လာတော့ဟာဒီမှာဓာတ်တန်းနဲ့သူမရသေးနေတယ်ဘယ်သူသက်သားတတ်တာခလေးကလက်ညှိုးလေးထောင်လို့ဘုံယူဝင်ကြွားစွာဘယ်သူတတ်တာလဲလို့ပြောတော့ခလေးကဘာပြောလဲသားတတ်တာဒူးစရိုက်ဆိုတာဥပဒေနဲ့မလွတ်ကင်းတဲ့အလုပ်ဆိုတာတိလို့ပဲလှုပ်လို့မတိလို့ပဲလှုပ်လို့ပြိတဲ့အပြစ်လို့ရလားလောပါဘူးခင်ဗျာအဲ့ဒါနဲ့နောက်ဆုံးတော့ပြည့်စည်ရည်ဒီကလေးကိုမြင်မြန်ပြောခုံယုံတင်စင်ရင်ချက်ချအမိကိုပြန်တက်လို့ထောင်ကြပါတရားသူကြီးကမေးတယ်တားလေအမိဘာလို့တတ်တာလဲချစ်လို့တတ်တာဘာလို့တတ်တာလဲချစ်လို့တတ်တာတန်ရှင်မှာမေတို့ဖေတို့ခဏခဏယဉ်ရင်ဖြစ်ပြီးတော့ဖေမရှိတဲ့ချိန်တွေဆိုရင်အမေကအိမ်မှာတယောက်တည်းညီညူတတ်တဲ့ငါသိချင်တယ်နင့်ဖေကြောင့်တော့ငါသိချင်တာပဲဒီလောကကမနေမရှိရင်ကောင်းမယ်ဆိုပြီးတော့တန်ရှင်မှာခဏခဏညီတဲ့အတွက်ကြောင့်အမေရဲ့စန္ဒသောင်းချစ်လုံးလုံးပြင်းပြင်းဖြည့်စည်းပေးလိုက်တာတဲ့ငမကြီးများညီကြည့်ကြည့်တယောက်တည်းညီနော်သူတို့ရှင်များတော့မညီမိလိုက်စေနဲ့ဟုတ်လားပါလို့တတ်တာချစ်လို့တတ်တာတဲ့လူနေမှုစဉ်းစားနေမြင်ပါရဲ့နောက်ဆုံးပေါ်ပြင်စီနေခိုင်နိုင်ပါရဲ့တို့တတ်ပါရဲ့ဆိုတဲ့နိုင်ငံမှာလူပြင်းရပင်မဲ့ပြည်သူအမေကိုပြန်တတ်ရဲ့မာတုကာတကကန်ထိုက်တဲ့ကန်ကြီးထိုက်တဲ့ကိုစားလို့မရဘူးအဝေစီငရေကိုဆင်ရမယ်ဆိုတဲ့ကိုတော်အကုတော်သိရဲ့လားပြည်သူဘလောက်ပဲစင်နှင်းမြင့်တဲ့လူပေါင်းလူဘဝမှာနေမိနေ냐တော့လည်းပဲအမေကိုပြန်သက်ရင်မ
တို့ကာဒကတံထိုက်ပင်ဆိုတာအဲ့ဒီဂျပန်ခလေးလေးသိရလားသိပါဘူးခင်ဗျာတို့မြန်မာနိုင်ငံကပြည်သူရဲ့ခလေးလူကြီးအလုံးအမင်းစောကရဲ့ငရဲသွားမယ်မင်းစောကရဲ့ငရဲသွားမယ်ဆိုတာမသိဘူးလားသိပါဘူးခင်ဗျာအဲ့ဒါဒီပြည်သူရဲ့ဗာပိတာရာပြောစပြောစအလုံးကိုယုံကြွားစဒုလူတွေဗာပိတာရာဝန္ဒလာဝန္ဒလေဓမ္မိမနတိဇာနာပိရိမနုသောဝန္ဒလာဝန္ဒလေဓမ္မိကုသောအကုသောတရားတွေကိုမနတိဇာနာတိတိဝေဉ္ဇံစိတ်ပြ၍ကောင်းမွန်စွာသိတတ်ပါမေ၏ဣတိတမံသောကြောင့်သောတော်ပုဂ္ဂိုလ်တွေကိုမနုသောတိလူပိသားတဲ့ပုဂ္ဂိုလ်တွေဖြစ်တော်၏ဟု၍တတမံမောင်ချာဂိမ့်နေမှတ်တတ်ပါမေတော့တည်းနောက်တကလူမီသားတဲ့ပုဂ္ဂိုလ်ရင်းဆိုတာဘလို့ပုဂ္ဂိုလ်ရင်းလဲလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကပါဟောတယ်လဲဆိုရင်ဓမ္မေအတ္တမေမနတိဇာနာတိတိမနုသောဓမ္မေအတ္တမေမနတိဇာနာတိတိမနုသောဓမ္မေအတ္တမေဓမ္မာအတ္တမကိုမနတိဇာနာတိတိခွဲခြင်းစိတ်ပြ၍ကောင်းစွာတည်တတ်ပါပေဣတိတသမထောသောဓမ္မအဓမ္မတရားနာမကိုခွဲခြားစိတ်ပြ၍တည်တတ်တဲ့ပုဂ္ဂိုလ်ကိုမနုဿတိလူမိသားတဲ့ပုဂ္ဂိုလ်များဖြစ်တော်၏ဟု၍တတ္တဗံမောချာကိဉ္စေမှတ်တတ်ပါမေတော့တည်နမနေလူမိသားတဲ့သူတဲ့ဓမ္မအဓမ္မပြောစမ်းဟေဓမ္မအတ္တမကိုခွဲခြားစိတ်ပြကောင်းစွာသိမှပြိဿယေဘာပိတတ်သူဓမ္မရဲ့အတ္တမပြန်ပြောစမ်းပါဓမ္မရဲ့အတ္တမရဲ့ဗျာဓမ္မပါပိတိဥက္ကတိစာမတိလိုလာတယ်ဓမ္မပါပိတိဥက္ကတိဓမ္မဓမ္မလို့ခေါ်တဲ့သူတော်ကောင်းတရားတွေကဥက္ကတိဥက္ကတိဘဝတွေသို့ပါပိတိရောက်စေတတ်တယ်ဓမ္မလို့ခေါ်တဲ့သူတော်ကောင်းတရားကဘယ်ကိုရောက်စေတဲ့ဒုက္ကဋိကိုရောက်စေတယ်။ရောဘယ်ကိုရောက်စေလဲ။ဘယ်ကိုရောက်စေလဲ။တရားလားဓမ္မလား။ဓမ္မပါဗျာ။ဆိုတော့ဓမ္မအဓမ္မတပည့်တော်များဘယ်လိုခွဲခြားသိမလဲ။မတရားသဖြင့်မလုံးနဲ့။မတရားသဖြင့်မပြောနဲ့။မတရားသဖြင့်မတွေးနဲ့။အဲ့ဒါဓမ္မ။သဘောပေါက်လား။မတရားသဖြင့်မလုပ်တော့ဘူးဆိုရင်သူဒီဘယ်လိုလုပ်လဲတရားသဖြင့်လုပ်တယ်မတရားသဖြင့်မပြောတော့ဘူးဆိုရင်ပြိဿယရဲ့အဲ့ဒီပုဂ္ဂိုလ်တရားသဖြင့်ပဲပြောတော့မယ်မတရားသဖြင့်မတွေးတော့ပါဘူးဆိုရင်ပြိဿယရဲ့အဲ့ဒီပုဂ္ဂိုလ်တရားသဖြင့်တွေးတော့မယ်သဘောပေါက်ပြီလားဒါဆိုရင်လူမိသားတဲ့ပုဂ္ဂိုလ်တဲ့နံပါတ်၄ဓမ္မအဓမ္မသိရင်ပါပြီသားသူအတ္တမောနိရယနေတိအတ္တမောအတ္တမလို့ခေါ်ရမသူတော်လူယုံမှလို့ယံတရားကြတော်နိရယငရေတိစ္ဆမိတ္တသောရကေလို့ဆိုတဲ့ငရေဘုံဘဝတွင်ကိုနေတိမရောက်ရအောင်ဖို့ဆောင်ပိတ္တပါပေဣတိဣသောတောင်းမေတ္တရားနာပရိသတ်ပေါင်းတော်ကောင်းတို့သည်တတပံမောချာဂိမ့်သည်မှတ်တိုက်ပါမေတော့တည်းဓမ္မအတ္တမသိရင်ပါမိသားတဲ့ဒုက္ခတသူဓမ္မကဘယ်ကိုပို့ဒုက္ခတိကိုပို့တယ်အတ္တမကငရေကိုပို့တယ်ပြောစမ်းအတ္တမကဘယ်ကိုပို့တယ်ငရေကိုပို့ပါတယ်ခင်ဗျာဒါဆိုရင်ပြိဿယလူပိသားတဲ့ပုဂ္ဂိုလ်ရဲ့အင်္ဂါဘယ်နှချက်နှစ်ချက်နံပါတ်၄ကုသိုလ်အကုသိုလ်သိနံပါတ်၃ sorry နံပါတ်၄ဓမ္မအတ္တမကိုသိပြန်ပြောမယ်နံပါတ်ဘုဒ္ဓအဘုဒ္ဓကိုသိရင်ပါမိသတ္တုနမနိဓမ္မအတ္တဘာခွဲခြားသိရင်ပါမိသတ္တုနောက်တကနမသောအဋ္ဌာနဓမ္မနတိဇာနာတိတိမနုသောအတ္တကအကျိုးရှိအကျိုးမဲ့တံဘောရှိတံဘောမဲ့ရာကိုမနတိဇာနာတိခွဲခြားစိတ်ချရဲ့သိတတ်ပါမေ၏ဣတိတသမသောသောအကျိုးရှိအကျိုးမဲ့တံဘောရှိတံဘောမဲ့ရာကိုသိတတ်တဲ့အတွဲကြောင့်သောသောပုဂ္ဂိုလ်တွေကိုမနုသောတိလူပိတာတဲ့ပုဂ္ဂိုလ်များဖြစ်တော်၏ဟု၍တတပံမောချာဂိမ့်သည်မှတ်တတ်ပါမေတော့တည်း
င်းတဲ့လူမိသားတဲ့ပုဂ္ဂိုလ်ရဲ့အရေးချင်းနံပါတ်3ကဘာလဲလဲအကျိုးရှိတာရဲ့အကျိုးမဲ့တာရဲ့တန်ဖိုးရှိတာရဲ့တန်ဖိုးမဲ့တာရဲ့ဘာဖြစ်ရမလဲသိရမှာငါတို့လုံနေတဲ့အလုပ်တွေကဘလို့အကျိုးရှိတယ်လဲအကျိုးမဲ့တယ်လဲငါတို့လုံနေတဲ့အလုပ်တွေကဘလို့တန်ဖိုးရှိတယ်လဲတန်ဖိုးမဲ့တယ်လဲဆိုတာပြင်းနေရဘာဖြစ်ရမလဲသိရမယ်တဲ့ဒီကနေ့ဓမ္မသင်္ဘောချင်းမိသားစု26ကျင်း6ကျင်းမြောက်ဓမ္မဘုရားသခင်ကြီးကျင့်မှပူဇော်နေတာအကျိုးရှိခြင်းအကျိုးမဲ့ခြင်းတန်ဖိုးရှိခြင်းတန်ဖိုးမဲ့ခြင်းကိုသိလို့လားမသိလို့လားသိလို့ပါဗျာအကျိုးရှိအကျိုးမဲ့တန်ဖိုးရှိတန်ဖိုးမဲ့တာကိုသိရင်ပြိဿယပါပိသတုပြိသတုပြောစမ်းပါပါပိသတုအေးလောကကြီးထဲမှာဘယ်ရာတွေတန်ဖိုးရှိသလဲလို့လိုက်ရှာတော့ပြိဿယယရနာ3ပါးကလွင်လို့တခြားရှိသိလားရွှေမေဗရံများကြောက်တဲ့စီစိမ့်လေးဆိုတာပြင်နေတကယ်တန်ဖိုးရှိရဲ့လားတကယ်တန်ဖိုးရှိတာသာဝရတန်ဖိုးရှိတာပြင်နေရရဏဘာနာပါလဲဘုရားရရဏခရရရဏသံဃာရရဏပြောစမ်းပါလိမ့်လဲဘုရားရရဏဘုရားရရဏသံဃာရရဏဒါကြောင့်မလို့ဆိုလိုက်စမ်းမတွေ့ခဲ့ကြုံခဲ့ဆုံးခဲ့လေသည်အတန်လေးထည့်ပြီးတော့ချက်ပြီးတော့အယပါယအိတ်ရှင်စိတ်ပြီးပြောင်းပြီးတော့စေတနာတရားတရားတွင်နဲ့ဆိုကြစမ်းမတွေ့ခဲ့ကြုံခဲ့ဆုံးခဲ့နေသည်ဒီအဲ့လိုလုပ်ပါနော်ရန်စောပါအောင်တွေ့ခဲ့ကြုံခဲ့ဆုံးခဲ့နေသည်ယေဗုဒ္ဓဤအနန္တဘုံဤမြတ်ဓမ္မဤအနန္တဂုံဤမြတ်သံဃာဤအနန္တဂုံဤကုသိုလ်ပြုကြယခုဘဝလုံးဤအစာကောင်းအနောက်သေးရာမည်တွေ့ခဲ့ကြုံခဲ့ဆုံးခဲ့လေပြီမြတ်ဗုဒ္ဓဤအနန္တဂုံဤမြတ်ဓမ္မဤအနန္တဂုံဤမြတ်သံဃာဤအနန္တဂုံဤကုသိုလ်ပြုကြယခုဘဝလုံးဤအစာကောင်းအနောင်သေးရာမည်အစာကောင်းရင်အနောင်သေးကြတဲ့အစာမကောင်းရင်အနောင်မသေးကြဘူးတဲ့အစာကောင်းတယ်ဆိုတာလူဘဝမှာကောင်းမှုပြုတဲ့ကုသိုလ်ပြုကြရဲ့ခုဘဝလူကြီးအစာဆိုတာလူဘဝကောင်းတယ်ဆိုတာကုသိုလ်အစာကောင်းရင်အနောင်ဆိုတာဘဝသန္တရာကိုပြောတဲ့အနောင်သေးကြမယ်ဆိုတာပြည့်တဲ့ကုသိုလ်ပုံညာရှိတဲ့ပုဂ္ဂိုလ်ဟာလူနဲ့နိဗ္ဗာန်သုံးတန်ချမ်းသာရမှသေးကြလားမသေးကြဘူးလားဒါကြောင့်တော့အစာကောင်းရင်အနောက်နေရတယ်အစာမကောင်းရင်အစာမကောင်းလို့ဆိုရပါလေလူဘဝမှာကိုယ်တော်မရှိတဲ့ပုဂ္ဂိုလ်အနောက်နေကြပါမလားနေကြပါဦးဗျာအေးလူဘဝမှာပါကိုယ်တော်မှာပါပုံညာမှာမရှိတဲ့ပုဂ္ဂိုလ်ဓမ္မလောဘဝသန္တာရောက်ရင်ပြိဿယလူနဲ့နိဗ္ဗာန်သုံးတန်ချမ်းသာရမယ်ဆိုတာပြိဿယနေကြပါမလားနေကြပါဦးဗျာဒါကြောင့်အစာကောင်းမှာနောက်နေကြမယ်အစာမကောင်းရင်အနောက်မတင်ရဘူးလေအစာကောင်းတယ်လို့ပြည်သားတို့အဲဒါလိုအစာကောင်းလို့လူဘဝမှာကောင်းမှုတွေရှိလို့အနောက်ဘဝတန်ត្រာမှာကိုယ်နဲ့နေတဲ့သုံးတန်ချမ်းသာရမယ်ဆိုတော့သိကြတဲ့လူမိသားတဲ့ပုဂ္ဂိုလ်တွေကိုပြိဿယတရားမင်းကရှိဖို့ပါတယ်လေရောစံဘုဇုကရှိဖို့တဲ့သဒ္ဓမာရတံရိလာယမတုတိနာနေမနာရတိပရဏိမိတဝတ္တဝတ္တိလုံးခေါ်တဲ့ပြိဿယနှပြိပနတ္တအမလေးလက်ချိုးပြထားရပါလေစတုမာရတောင်ရင်သာယာမတုတိတာနေမနာရတိပရဏိမိတဝသဝတိကိုခေါ်ရပြိသယေနတ်ပြပဏတံလေအဲ60တားတို့ရဲ့သူကစောစောကကိုကဒီလိုချိုးပြီးတော့ဒီလိုခြံနေတော့လီးတဲ့တာသမီမကောင်းတော့ဟဲ့ကြည်ကြည်ပြောကြည်ကြည်ပြောတာသမီမကောင်းတော့လေးခုကိုမကောင်းတော့
တတ်တည်သမီးတွေကိုမကောင်းဘူးလို့ဘုမုံကပြောတာမဟုတ်ဘူးနတ်ဒီပနာထလဲလို့မေးလိုက်တာနဲ့တံမီတော်ဒီကလေးတွေချောင်းထက်လို့တီးဖို့ဘဇုမာတောင်းဝန်ရှိတယ်ပြောပြောသားမှာဘဇုမာတောင်းဝန်ရှိတယ်အမေပနာမလဲလို့မေးလိုက်တာနဲ့ဒီသားလေးတွေသမီးလေးတွေလေးပါးပါခရားလို့ဖြေနိုင်ဖို့ပြင်နိုင်ဘဇုမာတောင်းဝန်ရှိတယ်သူတို့မဟုတ်တဲ့တိုင်းကသူကြီးမွေးထားတာကလားဒီဟမ်သူတို့မဟုတ်တဲ့တိုင်းလည်းညည်းနေကြတာထားလိုက်တော့ဒီကိုတော့မှာတောင်းဝန်ရှိတယ်ဟုတ်လားဆိုတော့အကောင်လုံးကြောင်းပေါ်ပိုင်းမကောင်းဘူးလားမကောင်းပါဘူးမကောင်းမကောင်းကြောင်းဖို့မကောင်းကြောင်းဖို့ဆိုတော့ပြည့်တဲ့ရေလောက်ကောင်ကြောင်းဖို့နေရာပဲမကောင်းတဲ့ပုံစံဟုတ်လားကြောင်းဖို့နေရာပဲဘာပုံစံပေါက်သွားလားပတိနေရီကောသလမင်းကြီးရဲ့မြတ်စွာဘုရားကိုတရားဟောဖို့လျှောက်တော့မြတ်စွာဘုရားတဲ့လူတွေဆိုတာအင်မတန်အလုံများတယ်ပြောဖို့လူတွေဆိုတာအင်မတန်အလုံများတယ်တဲ့ဘုရားကပဲအလုံမရှိတဲ့ပုံစံသူတို့တချို့တခါကြီးမလိုက်တဲ့လာသေးတယ်ကြောင်းလာကြောင်းရောက်ရင်ပြောတယ်သူတို့ကသူတို့ကအလုံများတယ်အေးတို့တို့ကဘလို့ထိုင်နေတာနော်အဘဒိနရီဘောဒလာမင်းကြီးကမြတ်စွာဘုရားကိုတရားဟောဖို့လျှောက်တော့ရှင်မရတဲ့တရားတူတူလေးဟောပါဘလို့ဟောခိုင်းတူတူလေးဟောခိုင်းပါကြောဘလို့ဟောခိုင်းလဲတူတူလေးဟောခိုင်းပါကြောအဲ့ဒါဘုရားကပြောတယ်အေးဟောမယ်ကွာတဲ့အပ္ပမတေနာအာဟောလိုက်အဲ့ဒါကိုဘဒိနရီဘောဒလာမင်းကြီးကမသိလိုက်ဘူးထက်လျှောက်တယ်ရှင်မရတရားဟောမြန်မြန်ဟောအပ္ပမတေနာဘုရားကတလုံးနဲ့ပြောသူမသိလိုက်ဘူးအဲ့ဒါမြတ်စွာဘုရားကပြောတယ်မင်းကြီးတဲ့ငါတရားဟောပြီးပြီ။ဟာဘယ်တော့မှဟောလိုက်တာလဲမြန်လား။အပမဒိနာဟာအလုပ်လည်းမလုပ်နဲ့ဘူးလို့တဲ့။နည်းနည်းလေးထည့်ချက်ပြောတဲ့။ဒီတဲ့ပတိနေဒီဒီမြန်ပါလားလို့ဦးစင်ကဒိုတာကြိုက်တာလားရှည်တာကြိုက်တာလား။ဒီခလေးတွေပဲရှည်တာကြိုက်တယ်။လူကြီးတွေကတော့ဒိုတာကြိုက်ပုံရတယ်ပြောဘူးရနော်။ကဲတာလည်းပါတော့လေတဲ့ရင်အစာကောင်းလို့ဘဝမှာကုသိုလ်ပုံညာရှိနေတော့လုံးမိသားရဲ့ပုံပေါ်ရဲ့ပုံပြေတယ်ရင်ကစုကရှိခိုးတယ်တရားမင်းကရှိခိုးတယ်အင်းမသိမောခြင်းတရားမင်းရှိခိုးတာခံရလားမခံရဘူးလားငါတို့လုံးနေတဲ့လောကတရားမင်းရှိခိုးနေတဲ့အလုံးလားတရားမင်းမရှိခိုးတဲ့အလုံးလားဆိုတာပြိတဲ့ရင်ကိုယ်တန်တန်ကိုယ်ပါလို့ရမယ်စိတ်ရမယ်ပြန်ကြည့်ရမယ်တော့ပေါ့တယ်နော်အဲ့ဒီတရားမင်းကပြိတဲ့ရင်လူမိသားရဲ့ပုဂ္ဂိုလ်ရင်းကိုတလားလုံးမှတခါပဲရှင်းခိုးတာမဟုတ်ဘူးတဲ့တနည်းလုံးမှတစ်ချိန်ပဲရှင်းခိုးတာမဟုတ်ဘူးတဲ့တတန်လုံးမှတခါပဲရှင်းခိုးတာမဟုတ်ဘူးတဲ့နေ့တိုင်းနေ့တိုင်းပြိတဲ့ရင်သုံးချိန်သုံးလားရှင်းခိုးတာပြောပါတဲ့ချိန်မလာကရှင်းခိုးတာသာဝတ္တနာနိဒံတရဆရာရေကဣဒံသမယံဘဂဝါသာဝတိယံဝိယာဒတိစေတဝန္တိအနာတမိနိကနာအာရတိဧကတဝသောတမယံဃာရောအဧကတမယံဃာရမစီရောကဘဂဝါမုံချောင်းပတ်တကေလူမယရှင်ကိုရောမြတ်ကြီးသိတာဝတိယံတာဝတိပြီလို့ခေါ်တဲ့တာဝတိပြီမှရှိတယ်အနန္တမိမိကနာအာရမေနာရမေတတိကြောင့်တကခြင်းစောင့်လို့လူတိုင်း၍တတ်သောဇိတဝန္နေဇိတောယံပေါင်းတတိကြောင့်ဤမှာဝိဟာရတိလျောက်တိုင်းရသောလေးပါးကိရိယာမြတ်အရှင်ပြောတတင်းသောတော်ဟုတ်ခဲ့ပါပင်တတိမြတ်စွာဘုရားဤတရားကိုပမာတတင်းသောတော်ကဟုတ်ခဲ့တာလဲလို့မင်းရင်ပြောလိုက်သဝုတိဤကဇေတဝန်เจ้าပါပြောစမ်းပါမလဲသာဝတိမြေကဇေတဝန်ကြောင့်မှမြတ်စွာဘုရားဤလူမိသားတို့လိုအမည်တတရားမြတ်ဟောခဲ့ပါတဲ့ဘဇုကောအကြောင်းညွှန်ပြီးတော့ဟောခဲ့တာလဲဆိုတော့အိန္ဒသက္ကောဒေဝနတ်ဘိဘောဆိုရတဲ့အိန္ဒသက္ကလိုခေါ်တဲ့ငကြမင်းကြီးကိုအာရဗအကြောင်းညွှန်၍ကထေသိကရုဏာရှိသောမေတ္တာအဖြင့်ကောင်းစွာမသွေဟောပြတော်မူခဲ့ပါပေသည်ဘဇုကိုအကြောင်းပြုတရားမင်းကိုအကြောင်းပြုဟောတယ်ပြောဘဇုကိုအကြောင်းပြုလေအိနာသက္ကလောခေါ်တဲ့နတ်တော်ကိုဆွရတဲ့နတ်လောကမှာအကြီးဆုံးဖြစ်တယ်နတ်လောကမှာအကြီးဆုံးပဲတရားမင်းနတ်လောကမှာပါဆုံးလေ
တခိုးရမလဲအကြီးဆုံးအွေရမလဲအကြီးဆုံးသိက္ခာရမလဲအကြီးဆုံးနတ်တွေကိုအောက်ချောင်းနေတဲ့တရားမင်းကိုအကြောင်းပြုပြီးတော့ဣတရာမြေနေတနာဟောခဲ့ပါတတဲ့ယက်တရားမင်းရဲ့ဘေးမှာပြိတဲ့ရေအတွင်ရေမို့လို့လည်းပြောမလားအတိုင်းငံလို့ပဲပြောမလားကိုယ်ရေးအရာရှိလို့ပဲပြောမလားအလို့အကျွေးနတ်သားတယောက်ရှိတယ်နာမည်ကမာတလိနာမည်ကဘယ်လိုလဲမာတလိကတရားမင်းရဲ့ကိုယ်ရေးအရာရှိနေ့တိုင်းနေ့တိုင်းမာတလိကအာဇာနည်မြင်းကောင်းတစ်ထောင်ဘယ်လိုလဲအာဇာနည်မြင်းကောင်းတစ်ထောင်ကားတဲ့လက်ရထားကြီးစီမံပြီးတော့တရားမင်းနေတဲ့ဝေဇန္တာပြတ်သက်ရှိလာပြီးတော့စိုက်ဆိုင်တော်လည်းလည်းအဲ့ဒီမှာတရားမင်းကအဲ့ဒီမြင်းလေးကိုတက်ပြီးတော့မှလက်ပြီ60လက်လေ round လက်လေလို့ခေါ်မှာပေါ့နတ်သားနတ်သမီးတွေလိုက်စစ်ဆေးတယ်ဆုံးမဩဝါဒတွေပေးတယ်လိုအပ်တာတွေပြည့်စုံပေးတယ်ဒါကတရားမင်းရဲ့ daily duty ပဲအဲ့ဒါနဲ့ပြည့်တဲ့ရေတနေ့တော့တရားမင်းကဝေစံတာပြတ်တဲ့ဘောကဆင်းပြီးတော့စောစောကမန္တလေးစီမံထားတဲ့လက်ယထာမြင်းယထာဘောကိုမတက်ခင်ပါလက်စေပြန်ထိတ်မှမို့လို့သုံးချိန်သုံးလရှင်ဘုရားတည်းအဘောကိုလည်းမောပြီးတော့ရှင်ဘုရားမောဘူးတဲ့ဘေးဝေးရာကိုလည်းလှည့်ပြီးတော့ရှင်ဘုရားမောဘူးတဲ့ဘယ်ကိုရှင်ဘုရားလဲဆိုတော့လူကြီးကိုငုတ်ပြီးတော့သုံးချိန်သုံးလရှင်ဘုရားတည်းပြိတယေပြောစမ်းလားဘယ်ကိုငုတ်ပြီးတော့ရှင်ဘုရားအဲ့ဒါကမာတလိကစေတမသံတရားပြတော်မူတယ်။အိုးအရှင်တရားမင်းနန္ဒောကမစတုမရေတဝိဒယမတုနေတနိုင်မနာရဏိပရဏိမိတဝတ္တဝတိလောကောတဲ့လက်ပြီးချောင်းတဲ့အဲဒီလက်ပြီးချောင်းတဲ့မှာရှိတဲ့နန္ဒသတ္တမိတွေကိုအစိုးရအုပ်ချုပ်စီမံပြီးတော့အကြီးကဲဖြစ်တဲ့အသင်တရားမင်းကပစုကိုမင်းပန်းချောင်းရှိခိုးတာပါလေမတ္တလိကတရားမင်းကိုမေးတော့တရားမင်းကပြောတယ်ရေကရံပုံညကရသီလဝန္တောဥပတကံရေကာတပုံညကရဏိလဝန္တောဥပသကတာဓမ္မိနတာရဘောတိတေနမတာမိမာတလိမာတလိတိကိုယေပြမနေရှောက်တာဘုအမောင်မာတလိတိကိုယေပြမနေရှောက်တာဘုအမောင်တတရေကာတာချင်းလူပေါင်းလောကလူပြည်မှာပေါ့ပွားနေကြတဲ့သူတွေထဲမှာပုံညကရကောင်းမှုတွေညာစွာရှိတဲ့အေကမာတုပဋ္ဌာနအမေကိုလုံကျွေးနေတဲ့တန်ခေါင်းသမီးကောင်းတွေပြီးတော့ပဋ္ဌာနအမေကိုလုံကျွေးအဖေကိုလုံကျွေးနေတဲ့တန်ခေါင်းသမီးကောင်းတွေကိုအဟံတကခေါ်ညာဟာတရားကျော်ကနမတာမိဆုံးစေပြန်ထိတ်မှမို့လို့ရှင်ခေါ်လိုက်ပါပြီတော့တတိရေနေရပစုတွေကိုတရားမင်းကရှင်ခိုးတာမာတုပဋ္ဌာနာမေဝလုံကျွင်းသူပြီးတုပဋ္ဌာနာမေဝလုံကျွင်းသူမိပနဝလုံကျွင်းရင်ဘယ်သူရှင်းခိုးလဲဘယ်နဲ့ရဘယ်သူရှင်းခိုးလဲဘယ်သူကိုဘယ်သူတွေကိုမိပတွေကိုလုံကျွင်းတဲ့ပါကောင်းသမီးကောင်းတွေကိုပြောစမ်းပါပါကောင်းနေလဲမိမလုံကျွင်းတဲ့သာသောသမီးကောင်းတွေကိုပြည်နေရင်နေတိုင်းနေတိုင်းဟောတော်ရင်သာမန်ရှိတယ်နတ်တွေကိုစွန့်ရတဲ့တရားမင်းကပါလုံးတယ်ပါလုံးတယ်အမေကိုလုံကျွေးရင်တန်းကောင်းသမီးကောင်းဆိုရင်ပြိတယ်အမေစိတ်စင်းရင်အောင်အမေစိတ်စင်းရင်အောင်လုံရင်တန်းဆိုသမီးဆိုအဲဒီတန်းဆိုသမီးဆိုရင်ဘောပြိတယ်တရားမင်းကမရှိခေါ်ဘူးတဲ့အရင်မင်းကလည်းရက်ခေါ်နေတယ်ဘဇူကလည်းရက်ခေါ်အရင်မင်းကလည်းရက်ခေါ်ဘဇူတွေကိုလုံမကျွေးလို့ဘောပေါ့ရလားဘာမြေလုံးတရားမင်းကမိမပြေလုံကျွေးတဲ့တာကောင်းသမီးကောင်းတွေကိုရှင်ဖို့တာလဲဆိုတော့ပြိတ္တရေမှတ်လိုက်မိပန်ကျေးဇူးမြင့်မို့ကုန်ဘာလဲလဲမိပန်ကျေးဇူးမြင့်မို့ဦးတဲ့မြတ်စွာဘုရားအလောင်းတော်ဘဝမြောင်များစွာတိရစ္ဆာန်ဘဝတော်ပါတော်မှာပြိတ္တရေမိပန်ကျေးဇူးလုံကျွေးခဲ့လားမလုံကျွေးခဲ့ဘူးလားမိပန်ကျေးဇူးဆက်ခဲ့လားမဆက်ခဲ့ဘူးလားနောက်ဆုံးမြတ်စွာဘုရားဘဝရောက်တာတာမှာပြိသက်ရတောင်းရင်သာနတ်ပြည်မှာတက်ပြီးတော့မှာအဘိဓမ္မာခொနဲ့ကျမ်းရကိုဟောပြီးတော့မင်းတော်မြင့်တဲ့ဘုရင်တန်တော်ဒိသနတ်သားကိုပြိသက်ရတရားနဲ့ကျေးဇူးဆက်ခဲ့ပါတဲ့။ဘာနဲ့ကျေးဇူးဆက်ခဲ့တယ်
ကျေးဇူးများလို့လားမများလို့လားများလို့ပါဗျာဒါကြောင့်မလို့လင်းတဲ့ရင်မိဘကျေးဇူးပါဖို့လေမြင့်မို့ဦးတဲ့ဒါကြောင့်မလို့ဆောလိုက်စမ်းပါရေတို့မြေတို့လေတို့ပမာမလေးဝေးရကျုံမနဲ့တဲ့သာသမီးတွေလေဝေးရကျုံမနဲ့တဲ့သာသမီးတွေအတ္တမထွားဖို့ဆောလိုက်စမ်းပါရေတို့မြေတို့လေတို့ပမာမိဘနှစ်ပါးကျေးဇူးများတာယဟန်ဖြစ်စေသူဖြစ်စေကွယ်မိဘနှစ်ပါးလှုပ်ကြွေးတင်ပါれယဟန်ဆိုပါအောင်ရေတုညေတုလေတုပမာမိဘနှစ်ပါးကျေးဇူးများတာยะหังจิเสหนุจิเสกวยนิพพานะปังหลุจ้วยติมาเรเจตสุริอนันตสังโฆสะเรโลเตมิเนสิงเกมิรปะเรตะเยโนตะเรโกมวยเกจ้วยเกสอกช่องเกเรนิพพานะปังหาปะเรตะเยยะหังจิเพหลุจิเพหลุจ้วยติเนหลุจ้วยกองเนမင်းမကောင်းရင်ဆရာတော်ဒေါက်တာရှင်ကောင်းကြီးတော်ဟောခဲ့တဲ့ပေးတဲ့ရပါတရားမွေတံထိုက်သူဖြစ်ပါစေဆိုတဲ့တရားလေးမှပေးတဲ့ယဟန်ဘဝနဲ့အဖေတို့အမေတို့မိဘနှစ်ပါးကိုမြတ်စွာဘုရားကလုံကျွေးခိုင်းခဲ့တာအလုံးသိတယ်နော်ဘာထိုက်သူဖြစ်ပါစေမွေတံထိုက်သူဖြစ်ပါစေတရားတွေကနာပြီးပျောက်တဲ့ပုံစံပေါက်တယ်ဒါကြီးတွေမကြီးတွေကြည့်ရတာနော်ဟုတ်လားဘာထိုက်သူဖြစ်ပါစေဒါယံလို့ရည်တို့တယ်မြည်တို့တယ်လေတို့တယ်ဟောကောင်းကင်ကြီးအပေါ်မှာရှိတဲ့ကောင်းကင်ကြီးကိုမောကြီးကြစမ်းမှာအဆရှာလို့တွေ့ရလားအဆုံးရှာလို့တွေ့ရလားအေးအဲ့ဒီကောင်းကင်စัจ java လားအာဂန္ဓာအဆုံးရှာလို့မတွေ့တာလို့ဒောအမေတို့မေတို့ရဲ့ကျေးဇူးနန္ဒမေတ္တာအနန္တဘေကလည်းပြိဋ္ဌာယ်ရဲ့အဆအဆုံးအခြားအပိုင်အခြားရှိရလားဘလောက်ပဲကျေပါတယ်ပြောပြဘလောက်ပဲအစအဆုံးရှာလို့မရပါဘူးပြောပြောအဲ့ဒီကောင်းကင်စัจ java လားအနန္တကြီးကိုတို့အမေတို့အမေတို့ရဲ့ခြေစွန်းတို့အမေတို့မေတို့ရဲ့မေတ္တာတရားနဲ့နှိုင်းရှင်လိုက်ရင်ဝါရွက်ခလေးပမာရှိပါတည်းဘာရွက်သိလဲမေတို့မေတို့ရဲ့ခြေစွန်းကကြီးလားမကြီးဘူးလားကြီးပါရဲ့နောက်တကမြင်မတော်မြင်လောက်ပဲတွေ့ရကြီးတယ်ပြောပြောဘလောက်ပဲတွေ့ရမြင်မားတယ်ပြောပြောအမေတို့အမေတို့ရဲ့မေတ္တာကျေးဇူးတရားနဲ့နိုင်ရှင်လိုက်တဲ့အခါကျတော့ပရိသတ်ရဲ့နွားပေါင်းကလေးရဲ့ဥညောပမာရှိပါတော့တဲ့မေတို့မေတို့ကျေးဇူးကြီးလားမကြီးဘူးလားကြီးပါဘူး။ဩပင်လေသမုတ်တရားတွေမှာရှိတဲ့ပရိသတ်ရဲ့ရည်တွေမများဘူးလားများပါဘူး။သမုတ်တရားတွေမှာရှိတဲ့ပင်လေတွေမှာရှိတဲ့ရည်တွေသုံးလို့ဖြုံးလို့ကုန်ပါမလားချိုးလို့ပေါ့ကုန်ပါမလားသမောတရားထဲမှာရှိတဲ့ရည်တွေဘလောက်လဲများတယ်ပြောပြောသမောတရားကြီးဘလောက်ပဲကျင်ပြန်တယ်ပြောပြောမေတို့မေတို့ရဲ့မေတ္တာမေတို့မေတို့ရဲ့ခြေစုံနဲ့နှိုင်းရှင်လိုက်တဲ့အခါကျတော့မုတ်ပေါက်ကလေးပမာရှိပါတော့တဲ့မေတို့မေတို့ခြေစုံမများဘူးလားများပါဘူးဗျာဒါကြမလို့ရည်တို့မြေတို့လေတို့ပမာမိဘနှစ်ပါးခြေစုံများတာယဟန်ဖြစ်စေလူဖြစ်စေကွယ်မိဘနှစ်ပါးလုံးကျွင်းတင်ပါれမိဘနှစ်ပါးပါတဲ့လေမေတို့မေတို့ဟာတို့တွေကိုအသက်နဲ့ရင်းလို့အသက်နဲ့လဲလို့ဝေးကင်ကျွေးကြတယ်မဟုတ်လားမှန်ပါဗျာတို့အလေကြမှာမသိကြအောင်စောင့်နေလို့ဖြစ်ပါမလားဖြစ်ပါဘူးဗျာဒီကလေးတခိုင်လုံးပိုင်းများတတ်ထားတဲ့ပညာတွေတခြားကသင်ပေးလိုက်တာလားမေတို့မေတို့သင်ပေးလိုက်တာလားမေတို့သင်ပေးလိုက်ကြပါလားတချို့ကသင်တဲ့ကျောင်းကဆရာကျောင်းကဆရာမသင်ပေးတာတချို့ကသင်တဲ့သင်တန်းကဆရာဆရာမသင်ပေးတာတချို့ကသင်တဲ့ငါရဲ့အထက်ကစီနီယာလူကြီးကငါ့ကိုသင်ပေးတာအင်းကအဖေမေမသင်ပေးဘူးထင်အောင်ထင်ကြတခါတလေမထင်ဘူးလားယေအဲ့ဒါလို့ထင်ရင်ပြိဋ္ဌာန်ရေမှတ်လိုက်ငါမာပြီလို့လက်အုံးဆင်ရဖြစ်ပေစွာပုဗ္ဗာစရိယမင်းနဲ့ပါကျင်ကြီးကျင်ငယ်စွတ်တဲ့အောင်မစုံသင်ပေးတာဒီနဲ့မေးလူချမ်းသူရရဲ့မှာသွားတဲ့လာတဲ့စတဲ့ပြောတဲ့ပါတဲ့စကားပြောတဲ့အောင်မစုံသင်ပေးတာလူချမ်းသူရတဲ့သွားတဲ့နေရာအလုံးသွားတဲ့နေရာမင်္ဂလာဆောင်သွားတဲ့နေရာတာရင်နိုင်ရင်သွားတဲ့နေရာဝဇန်းစင်ရင်မို့တက်အောင်မစုံသင်ပေးခဲ့တာသဘောပေါက်ရဲ့လားအေးခလေးတွေတောင်သိတယ်လူကြီးတွေကမသိဘူးနဲ့တူတယ်နော်
ဒီမိဘနာဝတ်တဲ့လောဘိနေယေဒီရွေရောက်ပြီးခြင်းနေရောက်ဒီပညာတွေတည်းစီဝါရေးလောက်တိုင်းလာတာဒီမိဘကျေစုမိလို့ဖြစ်ပါမလားမဖြစ်ဘူးတဲ့သဘောပေါက်တယ်နော်ပါပါဒါကြောင့်မလို့မိဘမြတ်ရေတဇက်သာသမီစီရေတဇက်မိဘမြတ်ရေတဇက်သာသမီစီရေတဇက်သဘောပေါက်ရဲ့လား ဒါကြောင့်မလို့ပြိဿယေကြီးတို့မောင်တို့အလုံးမလိုက်စမ်းမှာမိဘကိုဆောက်တာမိဘကိုမြင်မှာမိဘစကားကိုနားမထောင်ကိုထင်ရကိုဆိုင်နေတဲ့သာသမီတွေကြီးပွားတယ်ဆိုတာပမာရှိပါမလဲဒုက္ခမျိုးစုံအတည်းရဲ့မျိုးစုံနဲ့ကြုံပါလားမကြုံဘူးလားကြုံပါရဲ့ဗျာဒါကြောင့်မလို့ပြိဿယေစတုလေးတို့အလုံးသိပါတယ်အဟုံးမဲ့ထဲမှာတော့မပါပါဘူးမိခင်ပြည့်တဲ့ပုဂ္ဂိုလ်ကဝိပဿနာခလေးလေးကို ဝိပိမိမိငယ်နဲ့ကထွားပြီးတော့မှရေတန့်စင်ဖို့ကန္နဘူးဘေးမှာချပြီးတော့မှအမေကရေတန့်စင်တဲ့အချိန်မှာပြိတဲ့ရေဘလူမကြီးကချောင်းပြီးတော့မှဒီကလေးကိုစားမယ်မို့လားအဲ့ဒါမိခင်အရင်ပြတဲ့ပုဂ္ဂိုလ်ကရေကန်နဲ့စင်းပြီးတော့ရေချိုးနေတဲ့အချိန်မှာဘလူဖြစ်တဲ့ဘလူမကြီးကမိခင်ရောင်ဆောင်ပြီးတော့အဲ့ဒီကလေးသွားဆွဲတယ်သွားဆွဲတော့ဟက်ကလေးဟိုကလေးပဲမိခင်ရေပြတဲ့ပုဂ္ဂိုလ်ကရေတွ
ဒါကငါကလေးဆိုပြီးတော့ဆွဲလာမဆွဲဘူးလားဆွဲပါမိခင်နဲ့ဘလုံးမကလေးနှစ်ယောက်ပြိုင်မဆွဲဘူးလားဘာပေါ့လားအဲ့ဒီမှာအလုံးချားမှုတဲ့ဒီကလေးတွေကိုသင်ပေးရင်သိတ်ကောင်းတယ်ဘယ်လိုပြိတ်ရင်မြတ်စွာဘုရားအလောင်းမဟောတထပြောပါလေဟောတထပါဗျာမဟောတထပညာရှိအမတ်တရားစီရင်ချက်ချတယ်ဟုတ်လားသားလူပွဲတဲ့ဒေဒေရပြောပါလို့ပွဲလေပွဲပါဗျာဆိုလိုက်စမ်းမမဟောတထတရားစီရင်မဟောတထတရားစီရင်နည်းနည်းလေးထည့်ကြည့်စမ်းမမဟောတထတရားစီရင်သာရှင်လူပွဲတွင်မိခင်ရင်နဲ့ဘလူမှာသားကိုပြိုင်လူကြာမိခင်ရင်နဲ့ဘလို့မှသားကိုမလွတ်လဲ။ကျန်ကြပါဗျာ။အဲ့ဒီမှာမဟောတရားပညာရှိဘုရားလောင်းပါကအေးညီကလည်းပဲသားရဲ့မိခင်လို့ပြောတယ်။နေကလည်းပဲသားရဲ့မိခင်လို့ပြောတယ်။ဒါဆိုရင်အဲ့ဒီကလေးကိုတယောက်ကလက်ကဆွဲတယောက်ကခြေောက်ကဆွဲဝိုက်ပြီးတော့ဆွဲအပြန်အဆိုင်ဆွဲအိတ်တိုင်းအားတိုင်းဆွဲနိုင်တဲ့ပုဂ္ဂိုလ်ကအမိခင်အရင်ပဲလို့မိခင်အမှန်ပဲတော့ပြည့်တဲ့ရေမဟောတရားပညာရှိအမတ်တရားစီရင်ချက်ချတော့အဲ့မှာတစ်နှစ်သုံးဝစီမုတ်လိုက်တာဟိုဘက်ဒီဘက်ပြန်မဆွဲဘူးလားဆိုလိုက်စမ်းပါဦးမဟောတထာတရားစီရင်သာရှင်လူပွဲတွင်မိခင်နဲ့ဘလူမှာသားကိုပြိုင်လူကြမိခင်ရင်ကလျှော်ပေးကဟန်ဆောင်လူပြရှာဘလုံးမမသားကိုမဲအတင်းလူလို့ဆွဲဘုဇူကအတင်းလူဆွဲတယ်ဘလုံးမအတင်းလူဆွဲတာလူဟန်ဆောင်လာတယ်လူရောက်ဆောင်လာတယ်ဘလုံးမကသားကိုစားရအရေးတွေလို့ဗာမေတ္တာဗာစေတနာဗာကရုဏာဗာမထဘဲနဲ့ရာရေးပဲစိတ်ပြီးတော့တာကလေးအောက်ကနာလို့အိုဝဲအိုဝဲနဲ့အတံမြင်းကြီးနဲ့អော်လိုက်တဲ့အခါကျတော့អូမိခင်အရင်မှာအသားတွေတစက်စက်တုံလို့တရားသူကြီးဆွဲခိုင်းလို့သာဆွဲရတယ်ငါသားလေးနားနေပြီဟဲ့ငါသားလေးအသားတွေတစက်စက်တုံပြီးတော့သူကလည်းဆွဲနာကလည်းဆွဲနေအသားတွေပုံပဲလို့နားလို့ငါသားကလေးငိုနေပြီငါသားကလေးអော်နေပြီနားရှာပြီလို့မိခင်ရင်ငါသားဘောမှာတားတဲ့စေတနာသားဘောမှာတားတဲ့မေတ္တာသားဘောမှာတားတဲ့ကရုဏာကြောင့်အတင်းဆွဲတာလားဟန်ဆောင်ဆွဲတာလားဘုရားဘလူမကပြိတဲ့အတင်းမဆွဲဘူးလားဆွဲပါဘူးနောက်ဆုံးတော့ပြိတဲ့ဘလူမအတင်းဆွဲတော့တာကလေးပဲပါသွားတယ်ဘလူမတော့ပါသွားတယ်အဲ့ဒီအချိန်မှာဘောဓရာပြန်လာပညာရှိအမတ်တရားဆင်ရချတဲ့ဟေးဘလူမတင်လူရောက်ဆောင်တာရာအဖြစ်မပေါ်ဘူးလားဆွဲပါဘူးဆိုတော့မိခင်အရင်ဟာတန်းကိုချစ်လွန်းလို့တန်းနာတဲ့အတန်ဟိုတဲ့အတန်ကိုရင်ထဲမှာမချစ်တင်ခဲ့ခံစားရလွန်းလို့ဟန်ဆောင်ဆွဲလို့လွတ်ပြေးလိုက်တယ်မဟုတ်လားသားကိုရာရင်ဆွဲတာကသာနာမှာကြောက်တာလားသာနာမှာကြောက်တာဘလုံးမမိခင်အလို့ကြတော့ပြိတ္တရေသာနာမှာမကြောက်ဘူးတဲ့ဒ
အင်္ဂလိပ်စာရအရင်တွေးပြီးတော့ပြိတ္တရဲ့မိခင်နဲ့ဘလို့ကွာလာမသွားဘူးလားဒါကြောင့်မလို့မိဘကျေးဇူးပါဦးနဲ့မြင့်မို့ဦးတယ်ပြောစရာမိဘကျေးဇူးပါဦးနဲ့မြင့်မို့ဦးပါတရားမတွေးတဲ့ပြိတ္တရဲ့မိဘတွေဆိုတာကျေးဇူးဆက်ကိုဆက်ရပါဘာလို့အရှင်ဘုရားဒီလိုစကားပြောရတာလဲဖျားတော်မဆက်တာတို့ဘာလို့မဆက်ရပါလဲမှန်ပါဗျာဒီနေ့ပြောစရာဖျားတော်မမိဘကျေးဇူးဆက်တဲ့တို့ဘာမို့မဆက်ရပါလဲသဘောပေါက်ရလားဟုတ်ပါရဲ့ဗျာဒါကြောင့်မလို့အလုံးသောတရားနာမလေးသဘောကိုယ်တော်ကောင်းတော့မိဘကျေးဇူးမြင့်ဖို့ဦးတဲ့မိဘကျေးဇူးဆက်မိဘကိုလုံခြုံမိဘကိုစောင့်ရှောက်မိဘကိုပြုစုစောင့်ရှောက်တာတဲ့ပုံပေါ်တယ်ကောအဟံတက္ကသောဉာဏ်သာတရားကျော်ကဓမ္မတမေဆုံးစေပြထိတ်မှမို့လို့ရှင်ခေါ်လိုက်ပါမေတော့တတိမတုပ္ပဒါနမိတုပ္ပဒါနမိကိုလောင်ကျွေမိကိုဆောင်ဆောင်ပေးမိကိုပြည့်စုံလောင်ကျွေဆောင်ရှာရှာပွေနေတဲ့တာကောင်းသမီးကောင်းတွေကိုဘုဆိုရှင်ခေါ်တယ်မိမသလနာမတော်မိကိုနာမတော်မိကိုပြမကြည့်မိမိစိတ်ချင်းအောင်လုပ်တဲ့သာသောသမီးစိုးတွေကိုဘုဆိုကလက်ရခေါ်တယ်ငရဲ့မိကလက်ရခေါ်တယ်ဒါဆိုရင်အဘေါ်ကရှင်ဘိုးတာခံမလားအောက်ကလက်ခေါ်တာသွားမလားအေးတော်လိုက်တဲ့သားလေးတွေနော်ဟုတ်လားအဘောကရှင်ဘုရားခံပါလားအောက်ကလန်းခေါ်တာသွားပါလားနောက်တစ်ခါပြင်းသိရင်တရားမင်းကမာတလိကိုပြောတယ်မာတလိအချင်းမောင်တမာတလိရေကတဲ့အချင်းလူပြည်လူတော်ကမှရှိတဲ့သူသားတွေတဲ့မှာမာတုဝန္ဒနာပိတုဝန္ဒနာအမေအမေမိဘနှဘာကိုရှင်ခိုးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲအဟံသတ္တကောဉ္ဇံသာတရားကျော်ကနမတာမိစုံစေပြထိမမို့လို့ရှင်ကိုလိုက်ပါမေတော့တတိရေနေမိဘနမရှင်ကိုရေမစူကပြန်ရှင်ခိုးတယ်ဘောပေါ့ရလားမိဘနမရှင်ကိုရေမစူကပြန်ရှင်ခိုးတယ်တရားမင်းကရှင်ခိုးတယ်တဲ့ဆိုတော့ဘယ်နဲ့ရေမင်းမတိမိတဲ့ဆိုတော့ဤဆုံးမထားတဲ့သာသနာပြအမတ်ရလာလူနေတရိစ္ဆာန်ခြားနာဟန်တန်တိရမယ်လူနေတရိစ္ဆာန်ဆိုတာဘယ်နဲ့ရေတူတာ3မျိုးမတူတာ1မျိုးယောတူတာက3မျိုးမတူတာက1မျိုးအဲဒီလူနေတရိစ္ဆာန်မတူတဲ့3မျိုးဆိုတာဘယ်နဲ့ရေဘာလဲလို့မေးရင်ကာမဂုဏ်လိုက်စမ်းနေထုံမိဝဲတာရဲ့အိတ်တာရဲ့စားတာရဲ့ဘယ်နှမျိုးလဲ3မျိုးကာမဂုဏ်လိုက်စမ်းနေထုံမိဝဲတာရဲ့အိတ်တာရဲ့စားတာရဲ့ဘယ်နှမျိုးလဲ3မျိုးပါလူတွေမှာလဲရှိတယ်တိရစ္ဆာန်မှာလဲရှိတယ်ထူးရဲ့လားမထူးဘူးလူနဲ့တိရစ္ဆာန်ဘယ်မှာသွားထူတာလဲဆိုတော့ဗြိဒိအသိပညာရှိရင်လူတဲ့ပြောစမ်းရင်ပါရှိရင်ရေရေရေကြားဘူးလားနွားကြီးကမွေးခဲ့တယ်နွားကလေးခွေးမကြီးမွေးတာတဲ့ခွေးကလေးဝတ်မကြီးမွေးကမွေးခဲ့တယ်ဝတ်ကလေးကညာဘက်ဧကန်ကြီးကြတော့တို့အဖေတို့အမေဆိုပြီးတော့ရှင်ကိုအိတ်တယ်ဆိုတာဤသဘောရှိရဲ့လားဆိုလိုက်ပါမိဘရှင်ကိုမအိတ်သူမိဘရှင်ကိုမအိတ်ခွေးအိတ်ခြင်းနဲ့အလွန်တူခွေးလုံးလုံးမပြည့်ခြင်းကမိဘရှင်ကိုအိပ်ပါဗျာမိဘရှင်ကိုအိပ်ပါဗျာမိဘရှင်ကိုမိတ်တဲ့သူမိဘရှင်ကိုမိတ်တဲ့နွားအိပ်ခြင်းနဲ့အလွန်တူနွားအိပ်ခြင်းနဲ့နွားလုံးလုံးမဖြစ်ခြင်းကမိဘရှင်ကိုအိပ်ပါဗျာမိဘရှင်ကိုအိပ်ပါဗျာမိဘရှင်ကိုမိတ်တဲ့သူမိဘရှင်ကိုမိတ်တဲ့ဝတ်အိပ်ခြင်းနဲ့အလွန်တူဝတ်လုံးလုံးမဖြစ်ခြင်းကမိဘရှင်ကိုအိပ်ပါဗျာပြိဿာလေးမိဘရှင်ကိုရဲ့လားဒါဆိုရင်တို့လူတွေလည်းပဲပြိဿာရဲ့မိဘမရှင်ကိုဆိုရင်ပြိဿာနဲ့ကွာပါမလားပါပါဦးဗျာပြိဿာနဲ့ကွာအောင်ပြိဿာနဲ့ထူအောင်ပြိဿာနဲ့မြတ်အောင်ပြိဿာနဲ့ချမ်းသာအောင်ပြိဿာရဲ့အသိပညာနဲ့မှမိဘကျေဇူးရှိတယ်ဆိုတာရိုက်ထည့်ပြီးတော့အိတ်ခန္ဓိပစုကိုရှင်ကိုမယ်ဘုရားရှင်ကိုရင်းနဲ့အဖေတော်မိတော်ရောက်ပြီတော့ရှင်ကိုရင်းမရဘူးလားဒါညာမလို့ပြင်တဲ့ရင်ရ
ရေဒဟနာအဲ့ဒီလူပေါင်းလူလောကမှာရှိနေကြတဲ့သူများစွာတွေမှာမာတုဝန္ဒနာမေဝရှိဖို့လို့ပိတုဝန္ဒနာမေဝရှိဖို့လို့ညာစေညာတိုင်းအိတ်နေကြတဲ့မျိုးကောင်းတာမျိုးကောင်းသမီးသားလိမ္မာသမီးလိမ္မာကလေးတွေကိုအဟံတကကောညာငါတရားမျိုးကနမပါမိစုံစေညာထိတ်မှာဖို့လို့ရှင်ခေါ်လိုက်ပါမေတော့တတိဒါဆိုရင်ပြိဿရေလူတရားရှင်ဖို့တဲ့လူဘယ်လိုမျိုးလဲနှမျိုးရှိသွားပြီတဲ့မိဘလောင်ကျွေးရင်လဲဘယ်သူရှင်ဖို့တဲ့နောက်တကမိဘရှင်ဖို့ရင်လဲဘယ်သူရှင်ဖို့တဲ့နောက်တကမာတလီအချင်းမာတလီရေကတဲ့အချင်းလူကြီးလူလောကမှာရှိတဲ့လူတွေထဲမှာပုံရတရာဘုရားသာသနာမှာကောင်းမှုတွေများစွာရှိတဲ့ပုဂ္ဂိုလ်ကိုဒီစကားလေးတရားနာတော်သမ်းမှာပုံညကရဘုရားသန္တနာမှာကောင်းမှုတွေများစွာပြုနေတဲ့ပုဂ္ဂိုလ်တွေကိုအဟံတတ္တခေါညာငါသကြာကျော်ကဓမ္မတာမိစုံစေပြန်ထိတ်မှမို့၍ရှင်ခေါ်လိုက်ပါပေတော့တတိလေးသိလေးဦးကိုတော်တတိတွေခဏခဏချလို့တာတို့တွေအချိန်ချင်းခေါ်ရလို့ရောက်နေပြီလားမှန်ပါဗျာတာတို့တို့တို့ပွားဖို့ထို့ကိုချိုးနေတဲ့တဲ့သာရတို့တို့ခေါ်တဲ့ဒုရိမနဲ့ပြန်သွားစေကံသွားရပါစေသွားဖို့ရေထူပါစေဟုတ်လားသာရတို့တို့သွားဖို့ထို့ပါကျူနေတဲ့တဲ့ကိုကျူနေတဲ့တဲ့ဒါကြောင့်မလို့အမေနဲ့မင်းလေးမွေးလိုက်တော့ပါလာတဲ့ဒီပါဇက်သူများအတင်ပြောတော့တော့ချီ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 နဲ့ဘယ်သူအတင်ပြောတော့ဒီဘက်တိုက်ခန်းနဲ့ဟိုဘက်တိုက်ခန်းကိုလမ်းချီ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 နဲ့အတင်ပြောတယ်မဟုတ်လားမဲမပြောပါဘူးဗျာတဲ့သူကသိတယ်ကြားတယ်ကလေးတွေကပြောတယ်တော့မကြီးတွေကငိမ့်လို့ဟုတ်ရဲ့လားတာလို့ခေါ်တဲ့ကကြတော့ဒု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 နဲ့ပြိဿရေရှက်တလုံးလုံးကြောက်တလုံးလုံးနဲ့ကုသိုလ်ရမှရှက်ရင်ကြောက်တာမကောင်းဘူးသဘောပေါက်တယ်နော်ဒါရံလို့ပြိဿရေပုံညကရမင်းရှင်ကိုရောမြင်ရဲ့သာသနာမှာပုံညလို့ခေါ်တဲ့ကောင်းမှုတွေများစွာပြုနေတဲ့ဟောရီမြမသင်းမောခြင်းမိသားစုတို့လိုလူမျိုးတွေကိုအဟံတကားခေါညာနာကြပြောကဓမ္မတာမီစုံစေပြန်ထိတ်မှမို့လို့ရှင်ခိုးလိုက်ပါမေတော့တတိဘုရားသာသနာမှာကောင်းမှုတွေများစွာရှိရင်ဘယ်လိုရှင်ခိုးတယ်ကျေကျေလေးပြည်သားမှာဘုရားရှင်ခိုးတယ်။အော်မြမသင်္ဘောချင်းတရားနာပရိသတ်26ချိန်တော့ပါပြီလောင်းနေတာ။စွန့်နေလောင်းနေတယ်။တန်ခါးတွေစွန့်လောင်းရင်လည်းပရိသတ်ရေဘုရားစွန့်တော့လည်းမတင်ဘူးလား။ကြွလာတဲ့တန်ခါးတွေကိုဝင်နေရင်ခင်ဦးကျိုးစောဝေယဝေဇာလို့လို့လက်စင်ပြထိမှမို့လို့ရှင်ခိုးခြင်းတွေတော့မပြေဘူးလား။ဒီလည်းကြရောမြဝေသာသူခေါ်တာလေးညံ့ညိုင်းဆိုင်ဆိုင်နဲ့ဟောရီဝန်ကျင်ဟောရီတရားကြီးတွေမှာပြိဿရေကောင်းမှုတွေလွှမ်းခြုံလို့မနေဘူးလားတနေ့တကစွမ်းအောင်ဝေဓမ္မသဘေနေလေဓမ္မဂရိကအသီးသီးတွေကိုပြိဿရေပင်းရှောင်းပြီးတော့တရားရေအမြဲစိတ်ကြိုက်ကြွေးဓမ္မဘုရားသဘေကြီးနဲ့ပြုလားမပြုဘူးလားဘုရားသာသနာမှာကောင်းမှုတွေများတာလားမများတာလားဘုရားသံဃာမှာကောင်းမှုရှိတဲ့ပုံပုံကောင်းမှုများတဲ့ပုံပုံပရိသတ်ရေဘယ်သူကရှင်ခိုးတယ်။တရားမင်းကရှင်ခိုးတယ်။ပြောသားဘယ်သူကရှင်ခိုးတယ်။တရားမင်းကရှင်ခိုးပါရဲ့။ကုသင်းကထင်တယ်။အခုချိန်ဆိုတရားမင်းထင်ပြီးပေါင်းထောင်နေပြီ။ဟုတ်လား။ဘာလို့လဲရှင်ခိုးရလဲ။ပြောပါမလို့လဲ။စတုဒိနာမွင်ကားလေးကျွေးတဲ့တရားမင်းကကြည့်တယ်။သာဓုဟောတယ်ရှင်ခိုးရပြန်ပြီ။မရှင်ခိုးရဘူးလား။ဘုရားသာသနာကုသိုလ်ရှိရင်ဘုသူကရှင်ခိုးတယ်။မာတရိအချင်းမာတရိယေကဟတာလူပြည်လူလောကမှာရှိနေတဲ့လူများစွာတွေထဲမှာပုညကရဘုရားသာသနာမှာဒါနသီလဘာဝနာကုသိုလ်တွေပြုတယ်။စွမ်းလောင်းခြင်းကုသိုလ်စွမ်းကပ်ခြင်းကုသိုလ်တရားနာခြင်းကုသိုလ်ဓမ္မပူဇာလုပ်ခြင်းကုသိုလ်ဝေယဝေဇာလုပ်ခြင်းကုသိုလ်တန်ခါးတွေကိုကြည်ညိုဖုံးမြော်ရခြင်းကုသိုလ်တွေရှိတဲ့ပုဂ္ဂိုလ်တွေကိုအဟံတတ္တခေါညာငါတရားကျောကဓမ္မတာမီဆုံးစေပြန်ထိတ်မှမို့၍ရှင်ခိုးလိုက်ပါပေတော့တည်း။နောက်တော့ဗိဉ္ဇယီမာတလိကိုသိလို့ရင်ဖြင့်မနေလျှောက်သာဥအမောင်းတန်သီလဝန္တော်တဲ့ကိုခြင်းတရား
kong ne po po re mu le be ahan tat ta kong ya ga ta cha chao ga namata mi song se bia thai ma ko lo shin u ba de ku jin kong yin le bu su shin u le pyo san ku jin ri ya kong yin bu su shin u le panadi pada bata mata ne ကလေးတွေကြီးတော့ကျွေးရမယ်လူကြီးတွေပဲကလေးတွေကကြီးတယ်လူကြီးတွေကမကြီးဘူးပန္နာတိပါဒပါရတမတနဲ့အဒိနာဒါနအရှင်မပေးတဲ့ပစ္စည်းကိုမရပါဘူးကနောက်ရကကာမေသူမိစ္ဆာဇာရကမ္မကိုမမနဲ့မလိုက်စားနဲ့မှုသာဝါရလိညာမပြောနဲ့သုရမေရယအယဘီယမတော့နဲ့သာမလာရအယက်သေးစားတဲ့ပြောပါလေဟဲ့ယက်သေးတာပါဗျာဦးဇင်းကပြောင်းနေအယက်ဒီယာမတော့နဲ့ပါလေယက်ဒီယာမတော့ပါနဲ့ဗျာတချို့ကသူရမေရယအယက်မတော့နဲ့လို့ဘုရားဟောတာဒီယာမပါဘူးလေအဲ့ဒီအတန်လေးတွေကြားလို့ဦးဇင်းကအနတ်အဓိပ္ပာယ်ပြောင်းနေအယက်ဒီယာမတော့နဲ့ပြောစမ်းပါမတော့နဲ့ယက်ဒီယာမတော့ပါနဲ့အဲ့ဒါတော့သာဝတိလလုံးလို့သီလဝန္ဒသီလဖြူစင်တဲ့သီလရှိတဲ့ကိုရှင်တရားကောင်းတဲ့သူတော်ကောင်းတွေကိုလည်းပဲအာသက္ကခေါညာငါတရားကျော်ကနမတမိဆောင်စေပြထိတ်မှမို့လို့ရှင်ခေါ်လိုက်ပါပြီတော့တည်းနာရကပေတဲ့မာတလိအချင်းမာတလိဧကတံချင်းလူပေါင်းလူလောကလူပြည်မှာရှိတဲ့ပုဂ္ဂိုလ်တွေထဲမှာဥပဒကဖယားတရားတန်ခါကိုဆွဲဆွဲမြည်မြည်ယုံကြည်စည်းကတဲ့ဥပဒကဥပတိကမျိုးသားတွေဆိုရင်ဥပဒကအမျိုးသမီးတွေဆိုရင်ဥပတိကဖယားတရားတန်ခါသာသနာပေါ်မှာအကျွင့်မဲ့ယုံကြည်တဲ့ဥပဒကဥပတိကအစစ်အမှန်တွေကိုအဟံတကခေါညာသာတရားကျော်ကဓမ္မတာမိဆုံးစေပြထိတ်မှမို့၍ရှင်းခေါ်လိုက်ပါမေတော့တည်းတရဏဂုံသုံးပါးဒီလိုဘုရားတရားသံဃာယရဏသုံးပါးကိုအမျက်စိကကိုယ်ပွင့်ရဲ့ဥပဒကာရဲ့ဥပတိကာရဲ့ကျဲရဲရွာတဲ့အခုပြခေါ်တာတော့ဒါယကာဒါယိကာမအဘဝလာယဆိုတော့ဝိရိယရဲ့တရားမင်းရှင်းပြောတာဒါယကအတုမဟုတ်ဘူးတဲ့ဒါယကအစစ်တဲ့ဒါယိကာမအတုမဟုတ်ဘူးတဲ့ဒါယိကာမအစစ်တဲ့အတုကိုရှင်းပြောတာလားအစစ်ကိုရှင်းပြောတာလားအတုအစစ်လေးနည်းနည်းဖွင့်ပြီးရည်စက်ချတရားသိအောင်ပါပါဥပဒကအတုဆိုတာမင်းသိသူနဲ့အစင်ပြင်းရင်ယုံကြည်တဲ့ကိုယ်ပွေတဲ့စိတ်ကတဲ့သူနဲ့အစင်မပြင်းရင်ဆဲတယ်အဲ့ဒါဥပဒကအတုလားအစ်စ်လားဥပတိကမှာအတုဆိုတာကပြင်းတယ်အစင်ပြင်းနေတော့ကြည်ညိုစရာကောင်းလိုက်တာလို့ထင်ပေမဲ့အစင်မပြေတဲ့အခါကျတော့ဂျိုးပြောမိုးပြောနဲ့ပြမဆော်လာတဲ့ရင်အစ်စ်လားအတုလားအဲ့ဒါပုပ်ကိုမှလမ်းဆုံးနေလို့မှန်ရေတဲ့ရင်ဘာမှလမ်းဆုံးတာတဏ္ဍာစီကိုမရောက်တဲ့အခါကျတော့ပုပ်ကိုပြည့်ရင်သူ့ရဲ့တရားတရားနဲ့လိုက်ပြီးတော့ပြင်းတယ်ရင်ဘာဖြစ်တတ်တယ်ကြတဲ့တဲ့ဒါကြောင့်တော့မြမသင်္ဘောချင်းမိသားစုတို့ရဲ့အစစ်ဖြစ်ခြင်းလားအတုဖြစ်ခြင်းလားအစစ်ဖြစ်မှအပေတကားပြိမ့်မယ်အစစ်ဖြစ်မှတရားရှိကုန်မယ်ဥပမာပြရရင်သုဘဗုဒ္ဓလူလူကြီးတို့လို့ပေါ့မြတ်စွာဘုရားလက်ထက်တော်ကအလူကြီးတယောက်ရှိတယ်မြန်မြန်ပြောပြမယ်နော်အကြီးတွေကဆွဲလို့လက်တွေကပိတ်ကြခွမေးခွဆုပ်ခွပြက်ကြီးကင်ပြီးတော့အရက်တကာလှည့်ပြီးတော့လက်ကောင်းစားနေတယ်အဝတ်ဆိုရင်ဘာမှမရှိဘူးအချက်လုံးအောင်လေးဖုံးထားတဲ့အဝတ်ဆောင်လေးတစ်ထည်ရှိစားစရာရှိလားနေစရာရှိလားဝတ်စရာရှိလားဆွေမျိုးစရာရှိလားအာဏာရှိလားကောင်းရှိလားပါဝါရှိလားဘာမှတခြားလားအလိုကြီးလားအလိုကြီးအဲ့ဒါတနေ့တော့လက်ဝတ်ဆွေရင်းနဲ့လိုက်တောင်းရင်းနဲ့မရတာနေကကြော်နေပြီမုတ်တက်နေပြီငါဒီမနေ့စားစရာမရှိသေးဘူးဆိုပြီးတော့နားဆွလိုက်တော့လူတစုယုတ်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 နဲ့အတန်လေးကြားတယ်လှမ်းကြည့်လိုက်တော့လူတွေစူဝေးပြီးတော့နေတယ်ဟာဒါအလူအိမ်ကြည့်ရမယ်မြမသင်္ဘောချင်းဝင်ဝနန်းအိမ်ရပြရမယ်စလူတွေတောင်ဝင်ကကြည့်တယ်ငါတရင်ကြားတယ်ငါတော့တောင်းစားမယ်အဲ့ဒါဝနန်းအိမ်ရတဲ့ရောက်လာတယ်ဟုတ်ရောက်လာတော့ပြင်းတဲ့ရေသူထင်တာက
ကျွေးကမွေးကနေမြန်မြန်ဆိုင်ဆိုင်လို့ထင်တာပဲရောက်သူလဲရောက်သွားတော့အနူကြီးတထောင်သားကြီးလဲရောက်သွားတော့ပြိသက်ကြီးဟိုမှာကမြတ်စွာဘုရားကတရားဟောနေပြီဘုရားကတရားဟောနေပြီမြတ်စွာဘုရားကတရားလဲဟောနေတော့ပြိသက်ကြီးအိုးကြည်စမ်းဘုရားတရားဟောပွဲပဲငါပြိသက်လက်စွန်ဘုရားမှာအသာလေးထိုင်ပြီးတော့ငါတရားနာအောင်မှာပဲဆိုပြီးတော့ပြိသက်ကြီးအနူတရားနာတယ်ဘုရားတရားနာတတောင်းစားတရားနာတယ်ဘုဇုတရားနာ။ဘောင်းသာတရားနာပါ။ရှင်းလား။ဘာကြီးတရားနာလဲ။အနုကြီးတရားနာလဲ။ဘာသာကြီးတရားနာလဲ။ဘောင်းသာကြီးတရားနာလဲ။အနုတော်မှာတရားနာနေတယ်ဆိုရင်မပြောတော့ပါဘူးနော်။တတောင်းသာကြီးတော်တရားနာသေးတယ်ဆိုရင်ဒီလောက်ဆိုသိပါပြီဟုတ်လား။တို့တည်းလေတရားနာတဲ့လားမနာတဲ့ဘုလားဆက်ပါတယ်ခင်ဗျအဲ့ဒါနဲ့သူရဲ့စုပ်ပြဲနေတဲ့နန်းစော်နေတဲ့ခန္ဓာကိုယ်နဲ့စုပ်ပြဲနေတဲ့ခွက်ကြီးပြီးချလို့ဘုရားတရားနာလေးဆွဲအဲဒီအချိန်မှာမြတ်စွာဘုရားကဒါနကတာသီလကတာကာမနာအာဒီနဝကတာငါးပါးအယုံကမလုံးတရားတွေရဲ့အပြစ်တွေစူကြိုတွေကိုပြပြီးတော့မြတ်စွာဘုရားတရားဟောလိုက်တာနောက်ဆုံးအဲ့ဒီသုံးပါးဗုဒ္ဓအမည်ရှိတဲ့လူအနုကြီးတတောင်းသားကြီးသောတာပန်တည်တယ်။ပါတည်သွားလေ။သောတာပန်တည်သွားတယ်။သောတာပန်တည်သွားတယ်။ကြည်စမ်းစားစရာရှိလား။ရှိပါဘူးဗျာ။ဝတ်စရာရှိလား။နေစရာရှိလား။လစာရှိလား။ဟုတ်လား။ဘုန်းတန်းတွေဆိုတော့သူတို့ကလစာလစာရှိလို့ဒါလေးထည့်ပြောလိုက်တာနော်။ဟုတ်လား။ဆိုတော့ရိသေရေဘာမှမရှိတဲ့သောတာပန်ဗုဒ္ဓလူလူကြီးအခုဘာဖြစ်သွားလဲ။သောတာပန်တည်သွားတယ်သောတာပန်ဆိုတာအမှတ်ဓာပရိသတ်ရေဘယ်သောကမှယရဏသုံးပါးမစွန့်တော့ဘူးအဲ့ဒါနဲ့ညံညံပြောတရားဝဲလေးပြီသူလဲပရိသတ်တွေလည်းအရှုံရှုံပြန်ကြသူလဲပဲခွက်ဆွဲပြီးတော့ပြန်လာတာပီတိတွေစားပြီးတော့တဏီကိုမစားရသေးတဲ့အစာတွေကဝမ်းနဲ့မှပြည့်ဘာတွေစားတာပီတိပြောပရိသတ်ရေဘာတွေလဲပီတိပါဗျာပီတိတွေစားပြီးတော့လမ်းရောက်လဲရောက်တော့ပရိသတ်ရေကြားမဲပဲဘယ်သူလဲဟဲ့ကြားမဲကြားမဲမနေနိုင်ဘူးဘန္ဓုကပလာမြတ်သောကြာကြီးပို့တော့အောက်လန့်ကြည့်တယ်။ဟောအလူကြီးသောတာပန်တည်တယ်။သူ့ရဲ့တရားငါသွားစမ်းအောင်မှပဲဆိုပြီးတော့တရားမင်းကပုံနဲ့ရောင်ဆောင်ပြီးတော့ပုံနာအရောင်ဆောင်ပြီးတော့အလူရှိမတည့်ရက်။ဟဲ့အလူကြီးခမားပြောပါမင်းစားစရာရှိတာမရှိပါဘူးဗျာ။ကြုံလိုက်တော့စားနေရ။မင်းဝတ်စရာရှိတာခမားမြင်တဲ့အတိုင်းပဲကြုံအချက်လေးလုံအောင်ပုံတာ။နေစရာကတော့ပို့ဆိုးပေါ့ဗျာ။လမ်းဆောင်လမ်းကလမ်းလေးဝဇရက်ကျိုးဇရက်ပြက်အင်ဂျိုအင်ဂျာတိုက်ကြုံတိုင်ကြကြုံလျှောက်နေရတာတခါတခါစီမင်းနဲ့တွေ့လို့ကြုံမှပြေးရသေးတယ်ဟုတ်လားစားလဲပါပါဦးရန်ကုန်မြို့နဲ့နိုင်ရှင်ပြောကြည့်နော်ဆိုတော့ပြိသေးရဲ့အဲ့ဒါနဲ့ဒါဆိုရင်မင်းကပြောမယ်ခင်ဗျာဘာပြောမလို့လဲမင်းစားစရာလဲတသက်စားစရာမပေါ်အောင်ငါပေးပြီဟာဝမ်းသာလိုက်တာဗျာကျွန်တော်လူချင်တာပေါ့မင်းဝတ်စရာတွေကကောင်းပြီဆိုတာတွေပေးမယ်ဟာဝမ်းသာလိုက်တာခင်ဗျာတကယ်ပြောတာနော်တကယ်ပေးမှာနေစရာလဲရှေ့ပေးမယ်တကယ်လားအဟုတ်ပေးမယ်ဒါပေမဲ့ငါပြောခိုင်းတဲ့စကားလေးသုံးခုတော့ပြောရမယ်စကားလေးပဲနော်ဟုတ်ပါပါဘုရားဆရာမရှိတဲ့အနုကြီးကိုဘုရားဆရာပေးမယ်စားဆရာမရှိတဲ့တရားဥစားကြီးကိုပြေသာရေးတတ်စားမကုန်တဲ့စီစဉ်ပေးပေးမယ်နေဆရာမရှိတဲ့အနုတရားဥစားကြီးကိုနေဆရာကြီးတွေပေးမယ်စကားလေးပဲနော်ပြောရမယ်မင်းရဲ့ယောဂကိုလည်းပဲအလူယောဂကိုလည်းပဲလုံးဝပြောင်းခင်အောင်ငါတကယ်ကောင်းမင်းသမားတော်ပါရဂူတွေနဲ့ငါခုပြီးမယ်မလုံးနေမပြီးဘူးလားပြီးပါပြီ။ယောဂရမယောနကဒီလိုပုံစံလာတယ်နော်။အဲ့ဒါနဲ့ပြိသက်ရေဓာရီတော့ပြီးမယ်အဲ့ဒါတွေရကြည့်ရင်စကားလေးဘဏ္ဍခေါ်လဲ။ဘုဒ္ဓေအပတ္တနာဓမ္မေအပတ္တနာသံဃေအပတ္တနာစကားဘဏ္ဍခေါ်လဲ။ဘုဒ္ဓေအပ္ပဒနာတရားကိုမကြည်ညိုပါဘူးဓမ္မေအပ္ပဒနာတရားကိုမကြည်ညိုပါဘူးသံဃေအပ္ပဒနာသံဃာကိုမကြည်ညိုပါဘူးလို့နင်အဲ့ဒီစကားသုံးခုပဲပြောအဲ့ဒီမှာသုတ်ပံဗုဒ္ဓလူလူအသဇက်ဇက်တုံလို့တရားမင်းကိုရန်တွေ့တယ်သူကရန်တွေ့ရတယ်မင်းဟာတာမန်ပုံသားတော့မဖြစ်နိုင်ဘူးတဲ့ငါဘယ်လောက်ပဲလူနေပါစေဒီအလူယောဂနဲ့သိသွားရင်ဒီပဲစိငါကလောင်းလဲစားစရာမရှိလို့မစားရမတော့ရနဲ့ဘဝဆုံးရင်ဆုံးပါစေငါရဲ့အချက်လုံးအောင်ဖုံးတာရင်ဟောဒီအပိုင်းစာလေးတော့မှမင်းတို့ကြီးငါပေးလိုက်အောင်မယ်မင်းပြောခိုင်းတဲ့စကားတော့ဘယ်တော့အခါမှမပြောပါ
မင်းတို့တရားရောက်ပုံနေရောက်ဆောင်လာတဲ့တရားမင်းတရားမပြောနဲ့ဆယ်ရောက်လာပြောတော့ဒီစကားသုံးဖို့ငါဘယ်တော့မှမပြောဘူးတဲ့တခြားကပြန်ပြောနေတာလားအလူကြီးကပြန်ပြောနေတာလားတခြားကပြန်ပြောနေတာလားတောင်သားကြီးကပြန်ပြောနေတာလားစကားလေးမနဲ့ကောင်းပင်မရဲ့လားခက်ရဲ့လားအငယ်ကြီးမြန်မာသင်္ဘောချင်းမိသားစုတို့မိသားစုလမ်းသွားရင်းနဲ့တတိယယောက်ကလာမယ်ဟဲ့ရွှေငါချက်သာပြိမဲ့တက်ကလုံးပြိမဲ့လေရီယာရင်းကြီးတွေပြိမဲ့ရာတို့တွေပြိမဲ့စီစီတွေပြိမဲ့အာနာတွေပြိမဲ့ပါဝါတွေပြိမဲ့လုံလိုက်ခွေတွေပြိမဲ့ရာတင်ရလိုက်တဲ့အခွင့်အရေးတွေပြိမဲ့ဒီစကားလေးသုံးဖို့ပြောပါဆိုရင်ပြောမှာလားပြောမှာပါဒီကြရဲဒီဘက်ကပြောမဲ့ပုံနေတော့မကြည့်ဘူးလေဒီစကားလေးသုံးဖို့ပြောပါဆိုရင်ပြိမဲ့ပြောမာလာဟုတ်ပါပါဘုရားဘုရားပဲမကြလာလားတို့ကဘယ်မှာဖြေလာလားမသိဘူးအဘိုးမရဘူးဒီနေ့နော်မြမတင်မောချင်းလေးမနေ့ကအတန်ကျေတယ်ဒီနေ့အတန်လေးမရောက်ပါမှာမနေ့ဟုတ်လားတရားတော်ပြိမဲ့အလိုကြီးတရားသာရင်တော့မပြိမဲ့ဥပဒကအစစ်ကြီးပါပြောပါစီကြီးလေအစစ်အတူကွဲပြီလားနော်စီးစိမ်ပြီးလို့ဘုရားကိုစော်ကားတရားကိုစော်ကားတန်ခါကိုစော်ကားရင်အတုလားအစ်စ်လားယာရုပြပြီးတော့မှဘုရားစော်ကားတရားစော်ကားတန်ခါစော်ကားရင်အစ်စ်လားအတုလားသဘောပေါက်တယ်နော်လူကျင်နာတွေပြီးပြီးတော့များများပြီးတော့အတ္တမနိလန်းနဲ့လာပြီးတော့မြူဆွေတဲ့နောက်ကိုပါသွားရင်ဘောဥပဒကဥပတိကအစ်စ်လားအတုလားအတုတွေကိုပြင်းနေရင်တရားမင်းကရှင်းဖို့ပါမလားရှင်းဖို့ပါဘုရားကလည်းရဲ့ခေါ်တယ်အယေမေကလည်းရခေါ်တဲ့ဥမန္တကယရဏသုံးပါးကိုမေရောမမမေယရဏသုံးပါးကိုမေရောမမစောကဥပတိကယရဏသုံးပါးကိုမမိမစောကတဲ့ဘာအကြောင်းကြောင့်မမစောကတဲ့ဥပတကဥပတိကအစစ်တွေကိုအဟံတကခောညာကတကြကနမတာမိဆုံးစေပြထိတ်မှမို့လို့ရှင်ခေါ်လိုက်ပါမိတော့တတိပါပိတတုပိတတုပါဘောပါပိလာဟုတ်ပါရဲ့ဗျာလဲဖို့အရှင်အယပယနဲ့မိသားစုများကြီးစုဆက်ပြောခြင်းစွန်းနဲ့အချိန်ငဲ့လို့မှတတ်တော့ပြောခဲ့တာမှတ်တော့မမိကြပါလိမ့်မယ်နော်ပါပိတတုပိတတုဒါဆိုရင်လူနေကြပါလားလူနေကြပါလားပါပိတအောင်နေမယ်ပိတအေးလူပိတသဖြင့်လူပိတအောင်နေနိုင်ကြသဖြင့်အစကောင်းလို့အနောက်တရားဒီဘဝမှာကောင်းမှုတွေနဲ့ကောင်းအောင်လေးအနောက်ဘဝတန်ခရာမှာတည်ကြတဲ့လူနဲ့နိဗ္ဗာန်သုံးတန်ချမ်းသာရနိုင်ကြပါစေလို့ဟောဒီဝန်ကျင်မှာတရင်သုံးလို့ရန်ကုန်တစ်မြို့လုံးမှာဘုရားသာသနာပြုနေကြတဲ့အရိယသံဃာတို့၎င်းရှိတဲ့တန်ခါတော်ရှင်သူမြတ်တို့ရဲ့မေတ္တာတတ်ခံယူသောအခြင်းတရားနာမည်ကပါတယ်လေလူပိသတုအမိတတရားမြတ်ဤတွင်အစုံကံပတ်နေကုန်သပါပြီဒေတိကသုဒ္ဓဗုဒ္ဓေနသုနေတဝဓမ္မဒေသနာအဘိနန္ဒနာစိတ်ဒေနသာဓုသာဓုနိပါကံထာသာဓဝတရားနာလာကြပါရဲ့ညာဒဂဒဂမပေါင်းသူတော်ကောင်းတို့တောမေတင်တေသူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗောဓိနာဒါနာသီလသမာဓိပညာနှင့်ဆက်ရှင်သောဘဟုသုဒ္ဓဗျာဗျာကိုပေးစွမ်းတော်မူသောဘုရားရှင်ကိုရောမြတ်ကြီး၏တန်လီကအထံတော်၌ဒိဋ္ဌိတောင်တဆင့်ခံကဟောကြားပါပြီသောဣမံဓမ္မနေတနံလူမိသသူအမိတတ်တဲ့ဣတယမြတ်ဒေသနာတော်ကိုဒုနေတဝါကောင်းစွာလာယုံကြည်ကြကုန်သည်ဖြင့်၍အဘိနန္ဒနာစိတ်ကိနာအလောနှစ်သက်ရွှေလဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလုံးခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ခွေးကြောတန်ဖို့ဘာသာသာသုံးချိန်သုံးဝါလုံးမြတ်ခံ၍ကောင်းစွာမသွေကျူးရင်လိုက်ကြကုန်ရတော်တည်း